ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဆက်ကစားရေးဆမ်းမှုလမ်းမပေါ်မှာရှောင်းနေမှုနဲ့ကျုံဆုံနေရသောຫນွေဦးချင်းတွေများတဲ့ပြောပြပါပြီ။မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တယ်မို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်အဲ့ရအတက်ကြလို့ရှိမှာပဲတိုးတော့လေအဲ့ဘော်ကမူတီးပြီးတော့နော်ယုံကြည်ချက်ကိုမပြောင်းနဲ့ဘာအောင်မပြောင်းအောင်လို့ဆိုတော့နိုင်ကိုနိုင်မှာဆိုတော့ယုံကြည်ချက်ကိုမပြောင်းနဲ့နော်ဒါတကယ်ကိုနိုင်မှာနော်အဲ့ဒီခါကျတော့ဘလို့ဖြစ်လေဘယ်ကိစ္စပဲဖြစ်ဖြစ်ကျွန်တော်အတက်ကြဆိုရှိတယ်ဒေါ်လာကြီးမှလည်းပဲနှီးသွားတဲ့ခါကြီးတယ်အေးသွားတဲ့ခါကြီးတယ်နော်တခါလေပူလာတဲ့ခါကြီးတခါထိုးတက်သွားတာရှိတယ်1027မှာဆိုရင်နှင်းနေတိုက်ပွဲသိမ်းတဲ့ခါလည်းကအကုန်လုံးပျော်စရာကြီးပေါ့နော်အဲ့လိုမျိုးတွေဖြစ်တယ်အဲ့လိုပဲမနစ်တနေ့ရတဲ့ခါသတင်းတက်တဲ့ခါမှာဟလာကျွန်တော်တို့လူငယ်နှစ်ယောက်မိရှုတက်ခံရတဲ့ကိစ္စတွေပဲကြည့်ရခါမှာလူတွေစိတ်တကျသွားတယ်เนาะခံပြင်းမှုတွေလည်းဖြစ်တယ်เนาะစိတ်ပြတ်မှုတွေလည်းဖြစ်တယ်အမျိုးစုံပဲပေါ့အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဓာကြီးရတော့ဘယ်ဟာမဆိုအတက်အကျဆိုတာရှိတယ်เนาะတက်လိုက်ကျလိုက်တက်လိုက်ကျတယ်လိုက်ပုံစံသွားနေမှာအဓိကကရှေ့ရောက်နေဖို့အရေးကြီးတယ်เนาะအဲ့တော့အခုကတော်လိုင်းရဲ့ရှေ့ရောက်လာရောက်တယ်တော်လိုင်းရဲ့တကယ်ရှေ့ရောက်တယ်เนาะတော်လိုင်းရဲ့တကယ်ရှေ့ရောက်တယ်တကယ်ရှေ့ကိုဆက်ပြီးတော့သွားနေတယ်နော်အဲ့တော့အဓိကကတော့ကိုလို့ဆရာရှိတာကိုဆက်လုပ်နေဖို့ပဲနော်ကိုယုံကြည်လို့မပြောင်းစင်းနဲ့နော်ကိုလို့ဆရာရှိတာကိုဆက်လုပ်နေရမယ်အဲ့ဒါဆိုလို့ရှိရင်တော်လိုင်းရဲ့ရှေ့ကိုရွေ့နေမှာပဲအခုလဲတော်လိုင်းရဲ့ရှေ့ကိုရွေ့နေအခုဆိုလို့ရှိရင်နိုင်ကုန်နိုင်မှာဆိုတာကျွန်တော်တော်တော်ပြောတာမဟုတ်ပါဘူးတော်တော်များများကလည်းအခုဆိုရင်နိုင်မယ်ဆိုတာယုံကြည်နေကြပြီအဲ့လိုယုံကြည်နေသလိုနိုင်ငံတကာကလည်းသိနေပြီနိုင်ငံတကာလည်းစစ်ကောင်စီကဘာမှတုံ့ဆားလို့မရဘူးဆိုတာသိနေပြီနိုင်ငံတကာလည်းယုံကြည်ဒီနေ့ဆိုရင်ကျွန်တော်အထူးခြားခြားပေါ့နော်ကျွန်တော်လည်းပတ်သက်တဲ့ကုံတွေတယောက်နော်သူကကရင်လူမျိုးထိုင်းနိုင်ငံသားပေါ့ဗျာ။နော်ခါတိုင်းတော့ဆိုအမြဲတမ်းပြောတယ်။ဟာကုလမိုးကခမရုပ်ဖွဲ့ရဲ့လုပ်နေတာအတိတ်ပဲလည်းမရှိဘူး။ဗျာဒီလောက်စစ်တပ်ကြီးကိုလုံနိုင်မှာတော့ပြောတယ်လေ။အခုကျတော့ဗာပြောဒီနေ့ဗာပြောလာလဲဆိုတော့ဒါပြီးခဲ့တဲ့3လလောက်အထိသူပြောသေးရနော်။အခုဒီနေ့နေ့တွေကကျွန်တော်စီဖုံးဆက်ထားတယ်ဗာပြောလဲဆိုတော့အစ်ဗျားနဲ့သူတို့ဒီလောက်ရှုံးနေတာလည်းခင်ဗျာဘယ်လိုလုပ်ရတော့မှာလဲ။ဘယ်သူမှလည်းသူတို့ယုံကြည်မှုရှိတော့ဘူးလေ။အဲ့တော့ဟိုရှုံးပါပဲ။ကျွန်တော်လည်းပြောလိုက်တယ်ဟုတ်တယ်လေခင်ဗျာအစအကြောင်းကျွန်တော်စတယ်ပြောခဲ့တာလို့နော်။ဟိုကျွန်တော်တို့ဒီဘက်ကလည်းပဲပြည်သူတွေဘက်ကလည်းသူ့ကိုဘလုံးမနော်ရှော့ပြီးမှာဘာကြောင့်လဲမိရှုခံရတယ်ငါလူမိရှုတက်ခံရတယ်ဒီနေ့ဖမ်းပြီးတော့နောက်နေ့အလောင်းပြန်ပို့ခံရတယ်ရွာတွေကိုမိရှုခံရတယ်အထောင်ထောင်ထဲကိုမရောက်ဘဲနဲ့ကြိုက်တယ်လို့စီရင်လိုက်တယ်ဒါတွေကအတိတ်ပဲမရှိဘူးလို့ဒါတွေကတော်လန်ရေးကိုရက်တက်မသွားပြည်သူဘက်ကမရက်တက်နိုင်ပဲမရက်တက်နိုင်တဲ့အချက်တွေဖြစ်ခဲ့တယ်သူ့ဘက်ကလည်းရက်လို့မရဘူးလို့သူ့ဘက်ကဘာလို့ရက်လို့မရလဲဆိုတာကျသူကအဲ့လိုမတရားမှုတွေအကုန်လုံးလုပ်ထားတာနော်အဲ့လိုမတရားမှုတွေလုပ်ထားပြီးတော့သူကရက်လိုက်တာနဲ့တကြိမ်နဲ့တည်းသူ့ရဲ့အပြစ်တွေကခွင့်လွှတ်စရာအကြောင်းမရှိဘူး။ဒါကြောင့်မလို့စစ်ကောင်စီကဘယ်လိုမှသူ့ဘက်ကရက်မှာမဟုတ်ဘူး။သူကစက်တိုက်ပေါ့နော်။ရက်လို့ရညာအဆုံးအထိဆက်သွားနေမှာဖြစ်တယ်။ဒါကြောင့်သူ့ဘက်ကလည်းရက်လို့မရဘူး။လက်လွတ်တာလက်လွတ်ချီလို့နေဖြစ်တာလား။နော်။အခုလည်းပဲဒါ Facebook မှာတော်များသုံးသက်ပါလေ။အဲ့သုံးသက်ချက်တွေကပါလေဆိုတော့သူ့ရဲ့သူ့ဘက်တော်သားတွေပေါ့နော်။စက္ကစားထောက်ခံတဲ့ဘက်တော်သားတွေအဲဘက်တော်သားတွေယုံကြည်လက်ခံလာအောင်လာကြံပြရံပြတာဆိုတဲ့ပုံစံမျိုးပြောတယ်ဒါကပြောမဆိုရင်တော့အနည်းဆုံး90%တော့မှန်တယ်ဆာသင်ကျောင်းတွေကိုဘုက္ခဘုံကျက်ပြတယ်เนาะအမျိုးစုံပါပဲเนาะသူတို့ဒီအကျန်းကျန်းဟိုရိုင်းဆိုင်ကျန်းတမ်းပြီးပြတဲ့ကိစ္စတွေကအမျိုးစုံပဲဒါတွေကသဘောကျတယ်အဲအဓိကကတော့သူ့ဘက်ကသူတွေပေါ့เนาะသူ့အားရအောင်စိတ်ပြက်နေတဲ့လူတွေပြန်ပါလာအောင်လို့သူကလုတ်ပြတဲ့သဘောပဲငါမလုတ်ရတာမရှိဘူးဆိုတာလုတ်ပြတဲ့သဘောပဲเนาะဒါကြောင့်ဒါသူလုတ်เสียစီကဆက်လုတ်နေမယ်သူရက်ဆက်เสียစီကရက်ဆက်နေမယ်ဒါကကျွန်တော်က2021ပထမဆုံးပြောရဲလိုက်မှာလေပြောတယ်အဲ့ဒါဘာလဲဆိုတော့ဒီစစ်ကောင်စီကမှားတဲ့လမ်းကိုရှောက်တယ်တဖြည်းဖြည်းနဲ့လမ်းပြောက်ပြီးရက်သွားလိမ့်မယ်เนาะဘယ်နိုင်ငံမှလည်းမကိုးနဲ့ကိုအားကိုကိုးပြီးလုပ်အောင်မှာဖြစ်တယ်သို့တော့သူ့ကိုရှော့မတွက်နဲ့เนาะစစ်အာဏာရှင်ဆိုတာနောက်ဆုံးအချိန်ထိအများတို့ရေဘတ်ထဲကိုကြီးစံနေပြစ်သွားမှာလို့ကျွန်တော်ပြောခဲ့တယ်နော်သူ့ရှော့မတွက်နဲ့နော်သူတို့မှာနော်ဘာမှမရှိဘူးအာနာတီငဲရလွယ်ပြီးတော့ကျန်တဲ့စင်ကျင်တုံတရားဆိုဘာမှမရှိဘူးနော်သူတို့ကလုံးမရက်ဆက်ဆုံးအကြမ်းတမ်းဆုံးစီသူကလုတ်သွားပါပဲနော်အဲ့တော့ရှစ်ဆက်လဲထပ်ပြီးတော့လုတ်အောင်ပါပဲဒါကသူ့ရဲ့ဆက်အာနာရှင်ရဲ့တဘာဝနော်သူတို့ကတော့အကြောက်တရားနဲ့အုတ်ချုပ်တနည်းအားလည်းပြောပါတယ်တနည်းအားဟိုဆရာတယောက်ကကျွန်တော်ပြောတယ်နော်ကုလူမွေးရခင်ကျွန်တော်အဖြေထုတ်တော့ပြီးတော့သူအဖြေမရလို့လဲဟာဘာလဲဆရာလို့ပြောပါလို့အေးဗျာလေဒီစစ်တပ်ကကောင်နေရတဲ့ဟုတ်လားဒီတော့ပြစ်စစ်လက်ခံသူတို့ကိုလည်းထားတယ်အစာရေစာတောင်ဝအောင်ကြွေးတာလည်းမဟုတ်ဘူး
အဲ့ဒါကိုတော့လက်သာလည်းကောင်းကောင်းပေးတာလည်းမဟုတ်ဘူးအဲ့လိုဒုက္ခတွေကြားထဲကနေပြီးတော့သူတို့ကပေါ့နော်ဟိုပေါ့နော်ဟိုအခုလိုမျိုးမတရားခိုင်းစေနေတဲ့ကိစ္စကိုလေဒီကောင်းကြီးကဆက်ပြီးလုပ်တော့မယ်အဲ့ဒါသူနားမလည်နိုင်ဘူးလေပြီးတော့အဲ့ဒါကမဖြစ်တာလဲဆိုတဲ့အခါကျတော့သူကအကြောက်တရားနဲ့အချုပ်တာနော်အကြောက်တရားတော့ကအရာရှိအစင်နေဟိုအကြီးကနေငယ်ကြီးအကြောက်တရားနဲ့အချုပ်ထားတာဒါကိုရိုက်တင်ထားတာရိုက်တင်ထားရိုက်တင်ထားတဲ့အတွက်ကြောင့်သူတို့စိတ်ထဲမှာအကြောက်တရားပဲရှိတယ်နောက်တစ်ခုကသူတို့ကအကြောက်တရားပဲရှိပြီးတော့သူတို့ကထွက်ပေါက်ဆိုတာလုံးဝမရှိဘူးအဲ့ဒီမှာမလို့ဆိုသူမူရစ်စီကိုကြွေးထားတယ်နော်အဲ့တော့တက်တိုင်းတက်တိုင်းမှာမူရစ်စီကိုနော်မူရစ်စီကိုလော်လက်ကူကူပေါ့နော်လော်လက်ကူဆိုအလကားနီးပါးရအောင်လုပ်ပေးထားတယ်ဒါကြောင့်မလို့နော်စစ်သားတိုင်းစစ်သားတိုင်းကသူတို့ရဲ့နှိမ့်စင်ထွက်ပေါက်မရှိတဲ့အခါမှာမူရစ်စီနဲ့စိတ်ကြီးနေရတာဒါကြောင့်မလို့သူတို့ရဲ့လုံရက်တရားအမြဲတမ်းဟဲ့လားဒီတို့တိုက်ပွဲတွေပဲတက်တဲ့အခါမှာမူရစ်စီကိုကြွေးထားတာအမြဲတမ်းရိုက်ဆိုင်ကြမ်းတမ်းပြီးတော့အဲ့လိုမျိုးနေတာဒါကြောင့်မလို့နော်ဒီတော်ဒီစစ်တပ်ရဲ့အတိုင်းအတာဒီနော်ဒီစစ်တပ်အခြေခံဒီဘောစစ်သားတွေရဲ့အတိုင်းအတာဒီဘာဖြစ်နေလဲဆိုတာကြတော့အကြောက်တရားကဒီပြီးတော့သူတို့ကမလွတ်မြောက်နိုင်ဘူးသူတို့ကိုယ်လည်းကြောက်တယ်သူများကိုလည်းကြောက်အောင်လုပ်တယ်နော်အဲ့ဒီအတွက်ယာယီထွက်ပေါက်အနေနဲ့သူတို့ကဗာလဲမွေးရစေဝါကိုတုံ့ဆွဲကြတယ်နော်ဒါကြောင့်မလို့သူတို့ကလူစိတ်ပြောင်းနေတာဒီပုံစံနဲ့သွားတာဒါအဲ့တော့သူတို့ကခိုင်းတာကိုဆက်လုပ်နေဦးမှာပဲသူတို့ကတာမန်စိတ်နော်တာမန်လူတယောက်ရဲ့စိတ်တက်တာမရှိဘူးเนาะအဲ့လိုဖြစ်တဲ့အတွက်ဒီကိစ္စကအဲ့လိုဖြစ်နေတာဖြစ်တယ်เนาะအဲ့တော့ဘလို့ပဲဖြစ်ဖြစ်မွေးစေးသုံးတဲ့လူဆိုတာလေမွေးစေးတောက်ထားတဲ့အချိန်မှာတော့ခုနကတက်ကြွရင်တက်ကြွနေလိမ့်မယ်တက်ကြွနေပြီတဲ့အောင်တို့ကစင်ရှင်တုံတရားဆိုတာမရှိဘူးအဲ့တော့မွေးစေးဝါနဲ့လွတ်သွားတဲ့အချိန်ကြလို့ရှိပါစိတ်တက်ကြဆင်းမှုတွေအများကြီးပဲဖြစ်တယ်တို့မှာဘလို့မှထွက်ပေါက်စွာဘာမှမရှိဘူးเนาะအဲ့လိုဖြစ်တဲ့အခါကျတော့เนาะဟိုတို့ရဲ့တို့အတွက်ပေါ့နော်တစ်လုံးကဟာလာဒီလွတ်လပ်မှုဆိုတာလည်းတို့ဘာမှမသိဘူး။ Open Amen ဖြစ်ဖို့ဆိုတော့လည်းဘာမှမသိဘူး။နော်ဘောဝါလေးနဲ့စားသောက်ဖို့ဆိုတော့ဘာမှမသိဘူးနော်။အဲ့လိုမျိုးနဲ့ဒီထွက်ပေါက်ပိတ်နေပြီးတော့မျောလင့်ချက်တွေဖြစ်မျောလင့်ချက်တွေကနော်လုံးဝမိမိန်ပြီးတော့မိမိန်ညာတော့မျောလင့်ချက်ကလုံးဝမရှိဘူး။အဲ့လိုမရှိတဲ့ခါကျတော့ဒါကိုဘာနဲ့ဖြေဖြောက်လို့ဝိရစီနဲ့ဖြေဖြောက်နေရတာဖြစ်တယ်။ဒါကြောင့်မလို့စစ်တပ်ကအရန်ကိုလူမဆန်အောင်ရိုက်ဆိုင်ကြံတန်းနေတာဖြစ်တယ်။သို့တော့ဒီဝိရစီရဲ့အကျိုးကျေးဇူးရပါလဲဆိုတော့အမားတွေကိုပဲဆက်တိုက်လုပ်တယ်เนาะနောက်တစ်ခုကစီးပြဲနေတဲ့အချိန်မှာလည်းပဲစိတ်တက်ကြဆင်းမှုလို့ဖြစ်စေတယ်ဒါကြောင့်မလို့ဒီစစ်တက်အတွက်တော့မပူနဲ့စစ်တက်ကဘလို့မှပြန်ပြီးတော့အဖတ်ဆယ်လို့ရနိုင်စရာအကြောင်းလုံးဝမရှိဘူးเนาะဒီစစ်တက်မှာဘာကုံတိတ်ခါမှမရှိတော့ဘူးဘာအရေးချင်းမှလည်းမရှိဘူးเนาะဘာယုံကြည်ချက်မှလည်းမရှိဘူးဒါကြောင့်မလို့ဒီစစ်တပ်ဒီเนาะဒီပြည်သူလူထုတရားလုံးရဲ့ဖိအားကိုသူဘယ်လိုမှမခံနိုင်ဘူးစစ်တပ်ဒီလုံးဝเนาะပြိုကျနေပြီဆိုတော့လုံးဝယုံလိုက်ပါလုံးဝယုံလိုက်ပါတိုးတော်လည်းပဲအဲတက်လိုက်ကြလိုက်ဆိုတာရှိတာပေါ့เนาะတခါတရားသူ့ဘက်ကတားလိုက်တခါတရားကိုယ့်ဘက်ကတားလိုက်ဆိုတာရှိရဲ့ဒါကြောင့်မလို့ဒီတော်လိုင်းနဲ့ပတ်သက်တော့စစ်တပ်ကလုံးဝပြတ်တုံးတော့မှဖြစ်တဲ့အတွက်เนาะသူဒီအမားတွေကလည်းပြင်လို့မရတဲ့အမားတွေကြီးကြီးကျယ်ကျယ်လှုပ်ထားတဲ့အတွက်ကြောင့်เนาะဒီစစ်တပ်ကပြောမှဖြစ်တယ်နော်အဲ့ခါကျဒီတော်လိုင်းကြီးကကျွန်တော်တို့မန္တန်ကြီးအကြောင်းကိုမရှိဘူးပူအောင်ပါမှုတွေကလည်းရက်ဆက်တယ်ပူအောင်ပါမှုကအရင်ကုန်များတယ်နော်အဲ့ပြည်သူတရားလုံးကပူအောင်ပါဝင်နေတာနော်အိမ်တိုင်းမှာခုနဒီတော်လိုင်းကြီးတွေမပတ်သက်တဲ့လို့ဆိုမရှိဘူးမရှိဘူးနော်အဲ့လိုမျိုးအတိုက်အတာရှိတယ်အဲ့တော့မထင်ရတဲ့လူတွေကလည်းဟိုနော်ဒီထဲမှာတစ်ဖက်တစ်နာပါဝင်နေကြပဲဒါကြောင့်မလို့ဒီတော်လိုင်းကြီးရှုံးဖို့ဆိုတော့မတွက်နဲ့ရှုံးကြအကြောင်းမရှိကျွန်တော်တလိုင်းကြီးကရှေ့ကိုရွေ့နေတာဖြစ်အခုဆိုအကုန်လုံးလှမ်းမြင်နေရပြီเนาะဘယ်လိုတိုက်တယ်သူတို့ရှုံးနေတာเนาะအဲ့တော့အခုကျွန်တော်တို့သေချာတာတစ်ခုက6လအတွင်းမှာဒီတိုင်းရင်းသားနေပြီးအကုန်လွတ်မြောက်သွားလိမ့်မယ်အများဆုံး6လပဲအဲ့တော့ဒီစမ်းမြောက်ကနေပြီးတော့မှဒီရခိုင်အထိလွတ်မြောက်သွားလို့ရှိရင်စမ်းပြည်လည်းနေလို့မရဘူးစမ်းပြည်သူလှုပ်လို့မလို့ဝအောင်ရောက်တော့မှာပဲเนาะအဲ့လိုအဲ့ဒီသားကြည့်တယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်အနည်းဆုံးတရားတစ်ခုက6လအတွင်းမှာတိုင်းရင်းသားနေပြည်တော်ကိုလက်လွတ်ရမှာဖြစ်တယ်။အဲ့လိုလက်လွတ်တာနဲ့တပြိုင်နက်ဝင်ငွေရမရှိတော့ရခိုင်ကဂက်စ်ကလည်းတရုတ်ကသူ့ပဲပြီးတော့မလဲ။နော်။တရုတ်ကရခိုင်ပဲပြမှာပေါ့။ဘာလို့မအလောက်ပေးမှာလဲ။အဲ့တော့မြေကြီးနားဖကန်ကဒီကြောက်စင်းနေရအောင်သူမရတော့ဘူးလေ။ဟုတ်လား။အဲ့တော့ကချင်ပြည်နယ်ဆိုတာတရုတ်ပြည်နယ်ဆက်ဆက်နေတာအမကြီးကိုဖြတ်ဆရာမလို့ဒါလေးတန်းသွားရမလဲအဲ့လိုဖြစ်တဲ့အတွက်ကြောင့်เนาะဒီတိုင်းသားနယ်မြေကြီးလွတ်မြောက်သွားတာနဲ့တပြိုင်တည်းရန်ကုန်စိတ်ကမ်းနဲ့တစ်ခုလောက်ပဲရှိတော့မှာ
เนาะยังมุสิกันบอลมีนเซกันบอลอยู่แล้วเวชิโอทีเว้ยตอนนี้นายสุราก็เลยเว้ยคู่ต่อมาที่ตัวนายเป็นกันเนาะจีซูนี่ด่าเนาะจีซูนี่ด่าพี่เดียร์ด้วยจ้าเนาะเนื้อลงอ่ะชาวลาด้วยมาแต่ยังนั่นมีลมยาวยี่มันยังจะเชื่อเป็นแบบไหนเลือกแต่ตัวนี้ตัววงเวียนไม่ใช่หรอไอ้ลูกเอ๋ยที่จะเชื่อว่ายาลูยานยาลูยินเนี่ยเลยเว้ยเนาะที่จะรู้ว่าที่ตัวเอ๋ยเสด็จบอกเนาะส่งชมว่าคนนี้เป็นแบบชาวลาลูจะต้องตีชาวลาวจะต้องน้องสิเลยแล้วน้องชาวลาวมาตัวน้องจะต้องทำต่อมาตัวเสด็จมาลุ้มสิเราแต่ที่ไม่ใช่เราลิงก้าชาวต้องคนจะต้องในเล็บแบบไหนเช่นกันลิงก้าชาวต้องคนจะต้องเล็บแบบน้องถ้าชาวลาวมาจะต้องทำวิ่งเดาออกมาวิ่งเดาออกมาตัวเสด็จตัวเทียดในหัวมันเลยบูเนาะไอ้เราข้าใจเราเนื้อต้องมาชาวลาวเดี๋ยวมันจะมาวิ่งเช่นลุ้มยาวตัวไม่รู้จะไหนมาไอ้เราลุ้มยาวตัวในเดือนนี้เนี่ยเก้าเนี่ยเช็คกับบาลีสุราจาระจันทร์รู้ดีประมาณตัวไหนเอ๋ยสุดเด็กคนลงยานียาลิชุดออกมาซีเรียนี่ด้วยลุกตัวลุกไอ้ได้นั่นเนี่ยมีเรียนชุดอยู่ลงงานนี่ด้วยลุกในไก่เงินตัวมันอะเขาต้องมีอะไรอะไรเหรอไอ้เกวี่ตาเอ็นดูจีอาเปียวเลยสกายแม่เมียสุลุชิเข้าไปเนาะดีได้นั่นเนี่ยมีลุกยาวตัวเนี่ยเดี๋ยวเนี่ยเทเอ็นดูจีเย่ลุกยาวเนี่ยมีอุปยาตันในเมย์กูไปลุกยาวเนี่ยมีอุปยาตันในเมย์สุเยนอNUG โซยาโกกบากันดีเนาะอติมาอยู่ได้มั้ยเอออติมาอยู่อีสัวเนี่ยเนี่ยเนี่ยน่ะเราดีคุณน่ะดีเล่นเน็ตดีเตียววงเงินยาได้ไปอคุณยียาละเลยมั้ยเดี๋ยวนี้แท้มาอเมริกามาติ้งท่าได้1บิลเลียนโหหาမျိုးเลยยาละเลยมั้ยเอลูเนี่ยดีดุญญาเนมียะนี่ပြီးတော့มาကျွန်တော်ပတ်စပို့တွေပဲထွက်လာပြီးတော့နိုင်ငံတကာနဲ့ဆက်ဆံရေးอ่ะเนาะလုံးလုံးပွင့်သွားဖို့အတိုင်းတားရှိတယ်ဒီလိုပွင့်ဖို့ဆိုတာကြတော့ဗာလဲဆိုတော့NUGD ငါတို့အစိုးရဖြစ်ပါတယ်လို့တိုင်းရင်းသားပြည်တိုင်းသားဒီပြည်နယ်အပြည်အသီးကဒါကိုတပံနဲ့ထွက်ဖို့လို့တယ်အဲ့လိုသားလွတ်မြောက်သွားတဲ့တိုင်းရင်းသားပြည်နယ်တွေအကုန်လုံးကနေ NUG ကငါတို့အစိုးရတခုရဲသောအစိုးရကိုသူကလက်ခံပေးမယ်ဆိုရင်တော့အဲ့လွတ်မြောက်နယ်မြေတွေကို NUG ရဲ့เนาะရုံးဆိုင်ရာဌာနအဖြစ်အတိအမှတ်ပြုပြီးတော့မှ NUG အစိုးရပြီးမဖြစ်လဲน่ะตู้เตียวเองซวยอาภิနိုင်ငံတကာနေအတိမတ်ပြုပေးလို့ရနိုင်တယ်အဲ့လိုရဖို့ဆိုတာအရေးကြီးဆုံးအချက်ကဘာလဲဆိုလို့ရှိရင်ဒီတိုင်းသားတွေအားလုံးကနေပြီးတော့ energy ซวยอาကြီးငါတို့ซวยอาလို့เนาะအာမတ်ခံပြီးတဲ့အမှန်ထွက်မှုကိုရအောင်အဲ့လိုရဖို့ကဘာအရေးကြီးဆိုတော့ခုန Federal Agreement Federal သဘောတူညီမှုအရေးကြီးတယ်ဒါကြောင့်မလို့ကျွန်တော်တို့ကတိုင်းသားတွေနဲ့ညီနိုင်မှာ NUCC ကိုဖျက်သိမ်းမှာအလုံးမဖြစ်တဲ့ NUCC ကိုဖျက်သိမ်းမှာFederal Company တခုကအစ်စ်ပြန်ဖွဲ့ပါလို့ကျွန်တော်တို့ကပြောတာအဲ့အကြီးကိုတစ်နှစ်ကျော်ကြာလောက်တဲ့အထိ NUG ကိုဘာမှမလုပ်ဖက်နဲ့ဒီတန်းကြီးပေါ့အချိန်ကုန်ခံပြလိုက်တာကြီးကျွန်တော်တို့ကဝေဖန်ထောက်ပြစရာနေနာနေပြောတာတော့ဒါတော့ဒါတော့ကျွန်တော်ကတောက်လျှောက်ကျွန်တော်တောက်လျှောက်ပြောတဲ့စကားဒါပဲကျွန်တော်ဒီနေ့ဒီကျွန်တော်မပြောဘူးနော်ဒီနေ့ဒီမပြောဘူးဟာဘာပြောလဲနော် NUG ကိုပြုပြောင်းလဲမှုလုပ်ပါလွတ်တော်ပြေခေါ်ပါ CIA ကိုဖျက်သိမ်းမှာလွတ်တော်ပြေခေါ်ပါเนาะပြီးလို့ရှိရင်ဗါလဲ NUC ကိုဖျက်သိမ်းမှာ Federal Company ပြန်ပွဲပါပြီးလို့ရှိရင်ကျွန်တော်တို့ Jury Sitting နဲ့တရားစီရင်ရေးကိုလုပ်ပါဒါတွေကကျွန်တော်ထပ်ပြန်တယ်လည်းပြောခဲ့တဲ့ဥစ္စာတွေဖြစ်တယ်အများကြီးပြောတာနိုင်ကိုနိုင်ပါပဲဆိုတဲ့စကားပေါ့ဗျာပြီးရင်ဗကမ္မာစုံမယ်ဆိုတဲ့စကားပေါ့ဒါဒီစကားလုံးကအများဆုံးပေါ့သို့တော်လည်းပဲခုနကကျွန်တော်ပြောခဲ့ဥစ္စာတွေဘာကြောင့်ဒီလိုပြောခဲ့ရတာလဲဆိုတဲ့အခါကျတော့တိုင်းရင်းသားတွေရဲ့နော်ယုံကြည်လက်ခံမှုကအရေးကြီးတယ်။ဒါကြောင့်မလို့ကျွန်တော်တို့ကရှစ်ပြည်နယ်တွားတဲ့ဒီပင်လုံကိုလက်ခံဖို့1940ဖွဲ့စည်းပုံချေခံမှုတွေကိုလက်ခံဖို့ပင်လုံကိုလက်ခံဖို့ဆိုတဲ့ကိစ္စကိုကျွန်တော်တို့ကအစိုးရကပြောခဲ့တာဖြစ်တယ်။အဲ့လိုပြောခဲ့သလိုပဲပင်လုံကိုလက်ခံနိုင်တဲ့ပြည်နယ်ဗမာပြည်နယ်ဆိုတာဖြစ်လာပြီးတော့ဗမာအီယိုဘဘောကြီးဆိုတာလည်းအရေးကြီးတယ်။ဒါကြောင့်မလို့ဒါလေးကိုဆက်ဆက်ပြီးတော့ကျွန်တော်တို့ကပြောဆိုခဲ့တာဖြစ်တယ်။နော်ဒါလေးပါပဲအဲ့တော့အခုလက်ရှိနေသားမှာဒါတွေ့နေရပြီเนาะကျွန်တော်တို့ကပြောတဲ့စောစောကပြောတဲ့ Federal ကပြတ်သွားပြီပြတ်သွားတဲ့နောက်မှာလက်နက်ကင်အင်အားစုတွေနဲ့ထူထောင်ထားတဲ့လက်နက်ကင်ထားတဲ့ကိုပိုင်တပ်စီရဲ့ပြည်နယ်တွေအသီးသီးရဲ့စုပေါင်းထားတဲ့ Confederate State ဖြစ်မှာအဲ့လို State ဖြစ်ခဲ့လို့ရှိရင်လေဗမာပြည်နယ်စုအနေနဲ့တတ်တတ်ဖြစ်လာမှာဖြစ်ပြီးတော့ဗမာပြည်နယ်ရဲ့ခုနလိုပေါ့တော့ကိုပိုင်အီယိုပေါ့တော့ဗမာပြည်နယ်တပ်မတော်ဟောဘောဘလို့လေအဲ့တော့အဲ့တော့ကျွန်တော်တို့ကတိုင်းခွန်တိုင်းလုံးပါတဲ့ဗမာပြည်ဖြစ်ရင်လည်းဖြစ်ဒီတိုင်းခွန်တိုင်းလုံးမပါဘဲနဲ့ဒီဗမာပြည်ကိုပဲ2-3ချမ်းလောက်အခါပြန်စုရင်စုပြန်ခွဲရင်ခွဲဒါမှမဟုတ်လည်းပဲ
ဒီတိုက်ခွန်တိုက်နဲ့ဗမာပြည်ကဟိုဗမာပြည်လည်းဖက်ဒရယ်ယူနစ်ခုနှစ်ခုဖြစ်ချင်လည်းဖြစ်သွားမှာပြောလို့မရဘူးလေဒါတွေကခုနဒီပြည်ချင်းမှာရှိတဲ့အဖွဲ့အစည်းတွေပြည်သူတွေကိုเนาะတော်လိုက်မှာတက်တကြွပါဝင်နေတဲ့လူတွေအပေါ်မှာဥဆောင်တဲ့လူတွေကဘယ်လိုလွှမ်းမှုမလဲเนาะဘယ်လိုတင်ပြမလဲဘယ်လိုပူးအောင်လာအောင်ဆွဲခုမလဲဆိုတဲ့အနေအထားတွေနဲ့ဆိုင်နေဘယ်လိုပဲဖြစ်နိုင်ငံတစ်ခုရဲ့ကံကြမ္မာကနိုင်ငံကောင်းဆောင်နဲ့ဆိုင်ပါလေဟုတ်တော့ပြည်သူတွေကเนาะဒီဘလော့ပဲဒီမိုကရေစီပဲဖြစ်ပြည်သူတွေကပူးအောင်ပါဝင်နိုင်တဲ့ဘာညာဆိုတော့ဖြစ်လူတွေကနှိမ့်ဆက်တူကကိုယ့်ကိစ္စနဲ့ကိုယ်လွှတ်ရှုံနေကြတာနောက်ဆုံးတော့လေဟလာတဘောတူရတယ်ဆိုလွယ်လွယ်ကူကူပြလိုက်တာတာမန်အပြည့်ပြဿနာထူးခြားမရှိရင်လွယ်ကူကူပြောရတာမှာဒီအစိုးရကလုံချင်တာလုံနေတာပဲလုံချင်တာလုံနေတဲ့အတိုင်းကိုပဲပြီးသွားတာပဲတက်ခွချင်းတက်ခွလေးဘယ်ဟာတက်တန်တန်နဲ့တော့ဂျူးဆိုင်ဘူးဖတ်စုံချင်းအဝတွေကိုပြင်ဖို့ဆိုတာလူအများကြီးလိုတယ်နော်အစိုးရကမကျွန်တော်တို့ဆန္ဒပြပြလေခင်ဗျကြက်တော်ပြောင်းရမောလာတာပဲရှိမယ်အဲ့ဒီဥပဒေပြင်သွားရတည်သူလို့ရှိရင်တော်တော်ကြီးလိုပါတယ်ဘယ်နိုင်ငံမှာပဲဖြစ်ချင်ပါအဲ့တော့ဘာဖြစ်လဲဆိုတော့နိုင်ငံတစ်ခုရဲ့နိုင်ငံတစ်ခုရဲ့တန်ကြမာမှာပြည်သူတွေဘလောက်ပဲပြောခွင့်ရရဆိုသည့်ကြောင့်ခင်ဗျားပြောလို့မောသွားတာရှိရင်ပြောင်းသွားရတာမရှိပါဘူးအစိုးရကသူလုပ်ချင်တာလုပ်တာပဲဒါကြောင့်မလို့နိုင်ငံတစ်ခုရဲ့တန်ကြမာဟာเนาะအနိုင်ရပါတီနဲ့နိုင်ငံခေါင်းဆောင်ပေါ်မှာအများကြီးမူတည်တယ်အမေရိကန်သမ္မတဆိုရင်ဟလာသူတရားတဲ့ဆုံးဖြတ်ချက်နဲ့စစ်ကြင်ညာခွင့်ရှိတယ်။ကဲကြည့်လမ်းမအောင်။သူရဲ့စစ်ကြင်ညာခွင့်ကမှားသွားမှဆိုရင်တိုက်ပြေကံကြမ္မာပြောင်းသွားမှာပဲ။နော်။အဲ့လိုကကြတော့ခုနကဒါသူ့ရဲ့ဖွဲ့စည်းပုံအခြေခံဥပဒေအရပေါ့နော်။အဲ့လိုမျိုးလေးရှိတယ်။အဲ့ကြတော့တိုက်ပြေတစ်ခုရဲ့ကံကြမ္မာကနိုင်ငံကောင်းဆောင်တဲ့ဆိုင်တာ။နော်။နိုင်ငံကောင်းဆောင်တဲ့ဆိုင်။နိုင်ငံကောင်းဆောင်ရဲ့ကံကြမ္မာတိုက်ပြေကံကြမ္မာ။နိုင်ငံကောင်းဆောင်ရဲ့အမျိုးအမြင်ဟာတိုက်ပြေရဲ့အနာဂတ်ဖြစ်တယ်။ဒါကြောင့်မလို့ခေါင်းဆောင်ရွေးတဲ့အခါမှာပီတီရောမလုပ်ကြပါနဲ့ရက်ွက်ထဲကခေါင်းဆောင်ပဲဖြစ်ဖြစ်နော်မြို့နယ်ကခေါင်းဆောင်ပဲဖြစ်ဖြစ်နော်တိုင်းပြည်နယ်ရဲ့ခေါင်းဆောင်ပဲဖြစ်ဖြစ်နိုင်ငံတစ်ခုရဲ့ခေါင်းဆောင်ပဲဖြစ်ဖြစ်ဘာခေါင်းဆောင်ပဲရွေးရွေးပေါ့ပေါ့တန်တန်လွယ်လွယ်ကူကူနဲ့သဘောမတူလဲကြပါနဲ့အဲ့ဒါဘာလဲဆိုတော့နိုင်ငံရေးအရေးကြီးတယ်နိုင်ငံရေးကိုလူတိုင်းစိတ်ဝင်စားဖို့လိုတယ်ဆိုတဲ့အချက်ကိုပြောတာပါ။နော်အဲတိုင်းပြည်တစ်ခုရဲ့ကံကြမ္မာကြီးခေါင်းဆောင်ပေါ်မှာယာကိုင်တို့အများကြီးတူလို့မူတည်တယ်။မိသားစုတစုရဲ့ကံကြမ္မာကလည်းအိမ်တော်ဦးစည်းပေါ်မှာအများကြီးမူတည်ပါလေ။ကာဝယ်မာလာတိုက်ဝယ်မာလာတိုက်ပြန်ဆောက်မာလာဆိုတဲ့ဥစ္စာတွေကအိမ်တော်စုဝင်ဆက်ရှင်နေပြည်ပြီးသားနော်တာသပြီးတွေကလည်းပဲပြောရင်ပြောတာပဲရှိတာပါเนาะအဲ့အိမ်ရင်အဓိကချုပ်ကြိုက်ထားတဲ့လူကသူကြိုက်တာဆုံးဖြတ်တာပဲအဲ့လိုရှိတယ်ဒါကြောင့်မလို့ခေါင်းဆောင်ရွေးချယ်မှုကအရေးကြီးတယ်အခုလဲမြန်မာနိုင်ငံရဲ့ကံကြမ္မာကဒီဖက်ဒရယ်ကိုဘယ်လိုသွားမှာလဲเนาะအဲ့ဒီခေါင်းဆောင်ဒီတိုင်းသားတွေနဲ့ဘယ်လိုမျိုးစခန်းသွားမှာလဲပြည်တော်စုကြီးကိုဘယ်လိုပြန်ပြီးတော့ထူထောင်မှာလဲထူထောင်ခြင်းလေးကရှိသလားမြန်မာပြည်ကိုခွတ်ထက်ပြီးမြန်မာပြည်ပြည်တက်တက်သွားမှာလားเนาะဖက်ဒရယ်ကိုပြန်စီယုံမှာလားဆိုတော့အလုံးရက်ရှိအနေထားဒီလမ်းခွဲပေါင်းများစွာကိုရှောက်လို့ရတဲ့အခြေအနေမှာဖြစ်တယ်ဒါဗမာပြည်ရဲ့လက်ရှိပြည်အခြေအနေဖြစ်တယ်အဲ့တော့ခုရက်ထဲမှာအထူးသဖြင့်NUG ရဲ့ကြီးညာချက်တွေကိုတခြားနားလည်အောင်ဖတ်ပါเนาะအစည်းအဝေးတွေကိုတခြားနားထောင်ပါသူတို့ဘယ်လမ်းကိုသွားနေတာလဲဘာကိုဥတည်နေတာလဲဆိုတာတွေကိုတခြားစောင့်ကြည့်ဖို့လိုတယ်အရေးကြီးတဲ့တိုက်တာကာလတစ်ခုရောက်လာပြီဖြစ်တယ်မနေ့တနေ့ရဆိုလို့ရှိရင်လည်းဒါကြီးညာချက်တစ်ခုထွက်တယ်ကျွန်တော်ကတော့ကိုယ့်အနေကိုလှုပ်ရှုပ်လို့တခြားတော့နားမထောင်ပြဖို့သို့တော့ online ပေါ်မှာကအမျိုးသားဒီအမျိုးသားညီရေးဆိုတာ NUG ကနေပြီးတော့စစ်သက်ဆွေးနွေးရေးလမ်းကြောင်းနေပါလေအဲစက်ကစစ်ကောင်ကြီးနဲ့စကားလို့လုပ်ပြီးပါညာအဲ့လောက်တော့မလုပ်တော့ပါဘူးဒါကျွန်တော်ယူကြတာအဲ့လောက်တော့သူတို့မလုပ်ရဲတော့ဘူးသူတို့အနေနဲ့လဲလာသွေးကြွေးမှာဆွေးနွေးစရာမရှိဆိုပြီးတော့ထွက်လာတဲ့အဖွဲ့အစည်းအစိုးရတစ်ခုကအခုစစ်တပ်နဲ့ဆွေးနွေးချင်ပါလေလို့တော့မပြောတော့ပါဘူးเนาะမပြောလဲမပြောရဲတော့ဘူးလို့ထင်တယ်သူတို့ဂုံတိတ်ခါနဲ့เนาะအစိုးရတစ်ခွဲဂုံတိတ်ခါနဲ့ထောက်ထားပြီးတော့အဲ့လိုတော့ဖြစ်မှာမထင်ပါဘူးเนาะနောက်တစ်ခုကလဲတွေ့ဆုံဆွေးနွေးရေးပါညာဆိုတာက
ရှုံးတဲ့လူကတောက်ဆူရတာအခုလက်ရှိကကိုကရှုံးတဲ့အတိုင်းတော့မရှိဘူးเนาะကိုကနိုင်နေတာနိုင်နေရဖြစ်တဲ့ပြစ်ဆုံးဆွေးနွေးလမ်းကြောင်းကိုယ့်ဘက်ကပြောစရာချောင်းမရှိဘူးเนาะဒီလိုတိုက်တာလေးရှိရဲ့အဲ့ခါကျတော့ဒါမျိုးပေါ့တချို့လည်းပေါ့เนาะမနေ့ကကြည်လိုက်ရင်းနဲ့ဒေါက်တာဆာဆာတင်ထားတဲ့ post ကမှဆိုလို့ရှိရင်ဒီNUG ကနေပြီးတော့မှတင်နန်းစင်ပွဲတစ်ခုပေါ့နော်တင်နန်းစင်ပွဲတစ်ခုကျင်းပထားတယ်အဲ့ဒါတော့စစ်ဥပဒေအရာရှိတွေနဲ့ပတ်သက်တဲ့တင်နန်းစင်ပွဲလူတရာကြော်လောက်ကြည့်တယ်တင်နန်းစင်တဲ့ဥစ္စာတွေ့ရတော့ဒေါ်လေးအားရဖို့ကောင်းဒီလိုလှုပ်ရှားမှုတွေကလည်း for sure ပုံပဲနဲ့ညီညီမတကယ်ရှိနေတဲ့တိုက်တာဆိုဒါတွေကတော့ကျွန်တော်တို့ကအားရဖို့ကောင်းပါလေဒါ NUG နေနဲ့ဒီလှုပ်ရှားမှုတွေသို့တော်လည်းတခြားဘက်မှာသူတို့ရဲ့ title ပုံတွေကြည့်လို့ရှိရင်လည်းပဲအရမ်းစစ်ပြဖို့ကောင်းတယ်နော်ဒီလိုတိုက်တာတွေ့ရတယ်အဲ့ခါကျတော့လက်ရှိနိုင်ငံလက်ရှိအခြေအနေကတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကနည်းနည်းပေါ့နော်ပူလိုက်အေးလိုက်နဲ့တော့နေတဲ့အတိုက်တာမှာရှိတယ်။မကြခင်မှာလည်းဒီဒေါ်လာရဲ့ဒီတိုင်းသားအင်အားစုတွေကလွတ်မြောက်သွားတော့မှာဖြစ်တယ်။အဲ့ဒီလွတ်မြောက်ခြင်းကလည်းကောင်းသောလွတ်မြောက်ခြင်းဖြစ်တယ်။ဒီလွတ်မြောက်ခြင်းကလည်းဒီဒေါ်လာရေးကာလအတွင်းမှာဒီလူဒေါ်လာရေးမှာပါတဲ့တိုင်းပြည်လုံးရဲ့ကြိုးစားအထောက်အပံ့ဖြစ်တယ်။တိုင်းသားရဲ့လွတ်မြောက်အခြင်းအကြောင်းရင်းကလည်းဒီဗမာပြည်သူတွေရဲ့ထောက်ခံအားပေးမှုကြောင့်ဖြစ်တယ်။ဒါကတော့တိုင်းသားတွေသူတို့လည်းသဘောပေါက်တယ်။အဲ့တော့အနည်းဆုံးကတော့ကျွန်တော်တို့က6လအတွင်းမှာနိုင်ငံတချမ်းလွတ်မြောက်သွားမှာဖြစ်တယ်။အဲ့ဒီလွတ်မြောက်ခြင်းဒီနောက်တချမ်းလွတ်မြောက်ဖို့အတွက်အထောက်အကူအများကြီးဖြစ်စေတယ်လို့ကျွန်တော်တို့ကပြောနိုင်တယ်။အဲ့တော့အကယ်၍ညပေါ့နော် NUG ကိုနော် NUG ကိုအဲ့ဒီတိုင်းသားအဖွဲ့တွေကနေပြီးတော့မှငါတို့အစိုးရလိုမပြောခဲ့ရင်လည်းပဲနော်ဒီတိုင်းသားအဖွဲ့တွေကအရင်လွတ်မြောက်သွားပြီးတော့ဒီစစ်ကောင်စီနဲ့ဒီပမာလူလူနဲ့ဆက်ပြီးတိုက်ရမယ်အဲ့လိုတိုက်ရမယ်ဆိုရင်လည်းပဲအရင်လောက်ကက်ခဲပါမှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုရင်လက်နဲ့စီစီရင်လမ်းကြောင်းတွေကအရင်ကောင်းသွားပြီเนาะဟိုသူများနိုင်ငံပေါ့ထိုင်းနိုင်ငံမှာအရှောင်နေရတာဟိုတရုတ်နိုင်ငံမှာရှောင်နေရတဲ့ဆာလို့ရှိရင်ကချင်ပြည်မှာရှောင်နေရတာဟုတ်လားချင်းပြည်မှာသွားပြီးရှောင်နေရတာရှမ်းပြည်မှာသွားရှောင်နေရတာပို့ပြီးတော့စစ်ဖြစ်တယ်။ကိုမြေကိုရည်လည်းဖြစ်တယ်။ကိုဘာသာစကားလည်းဖြစ်တယ်။เนาะကိုလူမျိုးလည်းဖြစ်တယ်။တခါတည်းအတူတူကြီးပြင်းပြီးအတူတူဒီတော်လိုင်းမှာပါဝင်လာကြတာတွေဖြစ်တယ်။ဒါကြောင့်တချမ်းလူမြောက်သွားကြီးဒီပြီးလျင်ကျွန်တော်တို့ရဲ့အင်မတန်ကြီးကျယ်တဲ့အောင်မြင်မှုဖြစ်တယ်။အဲ့တော့ NUG ကိုနိုင်ငံတကာနေပြီးတော့အတိမတ်ပြုတဲ့အစိုးရဖြစ်မလာဘူးဆိုသည့်တိုင်အောင်နော်စစ်ကောင်စီဒီနော်ဒီဗမာဒီကြံတဲ့ဗမာပြည်ရဲ့နော်တုံ့ပြန်မှုကိုခံနိုင်ရှိမှာမဟုတ်ဘူး။နော်ဒီလိုတွေ့လို့အဲ့ဒီအချိန်မှာဗမာပြည်လုံးကပြန့်ကျက်နေပြီးတရက်တွေကဗမာပြည်ရဲ့ကိုစွန့်စီလာမှာဖြစ်တယ်။နောက်တစ်ခါတိုင်းသားဤနယ်တွေကလည်းပဲသူတို့ကိုယ်တိုင်ဝင်မတိုက်ကြည့်တယ်အောင်လက်နဲ့အင်အားလူရင်းအားနော်ဝမ်းပြီးပတ်ဖို့ကြမှာဖြစ်တယ်။အဲ့တော့ဒါမဲ့အနေထားကတော့နိုင်ငံရေးရတော့သူကတော့ဟိုမြင်ရတာကိုခဏခဏလေးပြောပြပါဦး။ဒါတရုတ်ကတော့ခုနစစ်ကောင်စီကိုတတ်နိုင်သမျှသူတို့ရဲ့ရုပ်သေးဘုံချုပ်ကိုတင်ပြီးတော့မှရွေးကောက်ပွဲလမ်းကြောင်းဆက်ပြီးတိုးအောင်မှာပဲ။ဒါတော့လုံးအောင်မှာဒါသူကိစ္စနော်သူကတော့သူ့အတွက်အကျိုးမျက်စိဖို့အတွက်လုပ်မှာဒါသဘာဝကြနော်ကျွန်တော်တို့နိုင်ငံတကယ်လည်းကိုယ့်နိုင်ငံအကျိုးမျက်စိဖို့အတွက်ပဲအဓိကအဓိကထည့်ပြီးစဉ်းစားရမှာပဲနိုင်ငံအတွက်မှာကျွန်တော်စဉ်းစားတာအကြောင်းမရှိဘူးကိုယ့်နိုင်ငံအတွက်အကျိုးရှိပဲဆိုရင်အကုန်လုပ်ရပါပဲနော်အဲ့လိုသဘောတရားရှိတယ်အဲ့ဒီအတွက်ကြောင့်စိတ်ကမကြဘူးနိုင်ကိုနိုင်မတည်တော်နိုင်ရနော်နိုင်ဘယ်လိုအတွက်တော့နိုင်မှာနော်အဲ့လိုမျိုးရှိပါတယ်အဲ့ဒီခါကျတော့ဒါပေမဲ့ကျွန်တော်တို့ကဗျာတရက်ဆိုတရက်စောစီခြင်းတာဒုက္ခတွေကမသေးဘူးလေပြည်သူတွေခံစားနေဒုက္ခတွေကမသေးဘူးတရက်ဆိုတရက်စောစီခြင်းတာနောက်တစ်ခုမြန်မာပြည်ကအနေထားကလည်းဟိုတခါလဲကျွန်တော်ပြောပြပါပြီမြန်မာပြည်ကတခြားနိုင်ငံတွေနဲ့ရင်းမြစ်တဘာဝအရင်ကွာအဲ့ဒါပါလဲဆိုတော့ကျွန်တော်တို့ရဲ့အဓိကစားသုံးကုန်ကပြည်တွင်းကထွက်နေတာနမတိကပြည်တွင်းကထွက်စံရကိုနိုင်ငံထွက်စီရကိုနိုင်ငံထွက်နိုင်ငံကစားသုံးစီတင်ရဆိုပေမဲ့ကျွန်တော်ကမြန်မာပြည်ကဒီစောင်းစီမရှိလည်းပဲပဲစီနန်းစီနေကြစီစသဖြင့်နိုင်ငံသားဘာမလို့စီပေါ်ပေါ်ပစားပဲတဲ့ဗျာဟိုတခြားနိုင်ငံတွေလိုဟိုစီချင်ရင်ချင်တစ်ချက်စားမှဆိုရင်ဒါလည်းလောက်နိုင်တဲ့တိုင်းတော့ရှိတယ်နော်ကရင်နေကချင်နေစားတယ်လို့ရှိရင်တို့စီမစားဘူးကဗမာတွေကစီနေကစားနော်အဲ့လိုဆိုရင်ကျွန်တော်တို့ကကုပ်ပြည်တွေကစီထွက်တာစမ်းထွက်တယ်မချောက်ထွက်တယ်နော်ကျွန်တော်ပဲမျိုးမျိုးထွက်တယ်ဒါအသာချက်နောက်တစ်ခုကတော့မြန်မာလူမျိုး10သန်းလောက်ကဗမာနိုင်ငံသား10သန်းလောက်ကနိုင်ငံရောက်လာတော့အဲ့လိုပဲဆံပြန်စီးဆင်းနေတာအဲ့လိုဖြစ်တဲ့ကြောင့်ဗမာပြည်ကဒုက္ခတွေရောက်နေသည့်တိုင်အောင်ငတ်ပြီးသေးဖို့မရှိဘူးအဲ့တော့ဒီတော်လည်းရည်တောက်ခံနိုင်ရေးအချိန်ဆွဲနိုင်ရေးသာဖြစ်တယ်ဘာကြောင့်လဲဆိုလို့ရှိရင်ပြည်သူကအင်အားကြီးတယ်
ပြည်သူအင်အားကြီးရောပြည်သူနဲ့မဟာလာနဲ့နော်စစ်ကောင်စီရဲ့နိုင်ရှိမယ်ဆိုရင်စစ်ကောင်စီဒါစစ်ကောင်စီဒါခုနဟိုလုံမပါပြီးပြက်စီးသွားမယ်ပြည်သူကငဲ့ငတ်သွားမယ်ဟုတ်လားမသိဘူးနော်အဲ့လိုဆိုလို့ရှိရင်ဒီတော်လိုင်းရဒါအဖြစ်ပြပြတာပါကျွန်တော်ဒီတော်လိုင်းရဒီ2024မှာပြတ်သွားဖို့များပါတယ်နော်ပြတ်သွားမှာမပူနဲ့နော်အနည်းဆုံးတစ်ဝက်လုံးရောက်သွားမှာတစ်ဝက်လုံးရောက်သွားရင်အဲ့တစ်ဝက်သားဆောင်နေလို့ရရင်မပူနဲ့ကျွန်တော်ပြောတာကမင်းလည်းဆက်နေတဲ့ရှိဦးမလားနော်အထောက်ပြောပြနော်အတင်းတင်းနဲ့မတူနော်ဆရာနာသိတဲ့ကာလတော့မျောလင်းချက်အပြည့်နဲ့ငါအာနာသိလိုက်မယ်ဟာလူတွေကိုဖမ်းလိုက်မယ်လူတွေတခါတည်းကိုရဲ့ဆက်လုံပြလုံပြလူတွေကကြောက်သွားမယ်ကြောက်သွားရင်ဖမ်းလိုက်မယ်ဟာဟိုဒီဘက်ကိုထွက်ပြေးတော့ခွဲလူတွေလည်းဆက်ဆက်ကျွန်တော်လည်းမကြခင်မှာပြန်ပြီးလက်နဲ့ချပြီးပြန်ပြီးတော့ပြန်ပြီးတော့ဝင်လာမယ်သူအဲ့လိုတက်လာမျောလင်းချက်အကြီးနဲ့သွားပြီးရင်သူသပ္ပာကြီးတက်လို့ပဲဟလာရှင်ပလင်းကြီးပေါ်တက်ထိုင်မယ်ဟလာသူစစ်ကူတွေပေါ့အဲ့ဒါနေတစ်ထက်လောက်ရှိရခါကျတော့အဲ့လိုမဟုတ်တော့ဘူးเนาะနိုင်ငံတကာလည်းသွားလို့မရတော့ဘူးတော့မသွားလည်းမသွားရဲတော့ဘူးအနောက်တစ်နှစ်ကြာတဲ့ခါကျတော့အဲ့ဒီပုံဆိုးလာပြီเนาะသူတက်တဲ့မှာကွာတခါတော့ကွာဟိုအတူဝိုင်းတွေတော့မပြတ်တော့ဘူးအတူဝိုင်းတွေစီကားနေတက်တယ်อ่ะအဲ့ဒီတစ်ထင်းနဲ့အခုနေထားကြတော့တော့ဘောမာရီယာပြန်ဆဲခံအဆင့်ကိုရောက်သွားပြီเนาะအဲ့ဒီခါကျတော့အသက်ကပိုကြီးလာတယ်ဒုက္ခအပိုများလာတယ်ဘယ်လိုလို့ဒီကွန်မန့်အောင်ခံနိုင်မှာတော့เนาะမပူနဲ့ကျွန်တော်မနိုင်ကြအကြောင်းမရှိဘူးနိုင်ကုန်နိုင်မှာသို့တော့ကျွန်တော်မြန်ကျင်တယ်တရက်စောရင်တရက်เนาะတရက်စောလို့တရက်ပူကောင်းနေဖြစ်တယ်ဒီလိုမြန်ကျင်တဲ့အတွက်ကြောင့်ကျွန်တော်တို့ကပြောနေရတာဖြစ်တယ်เนาะအဲ့ခါကျတော့လက်ရှိအနေထားကထုံးကန်တန်းအရင်ကလိုပြောမြေမြုံပဲလူပါเนาะမြေမြုံတည့်ရဲ့ပူပါเนาะမင်းရောတရရဲ့ဘုရားတရရဲ့ဘုရားလို့ရှိရင်တက်နိုင်တဲ့ဘက်ကပါဝင်ပါတက်နိုင်ကပါဝင်မင်းနဲ့ပါဝင်ပြီးတော့ဒီတော်လိုင်းရုပ်ကိုကျွန်တော်တို့ကဆက်ပြီးတွန်းသွားမယ်ဆိုလို့ရှိရင်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ဒီဒီတော်လိုင်းရေးတာဘောနော်မပြီးစရာအကြောင်းရှိဘူးနော်မပြီးစရာအကြောင်းရှိဘူးအဲ့တော့နောက်တစ်ခုကကျတော့ဒါမျောလင့်လို့ပြောနေတာမဟုတ်ပါဘူးအကြက်တည်းဖြစ်ဖို့လို့ပြောနေတာမျောလင့်လို့ပြောတာမဟုတ်ဘူးနောက်တစ်ခုကဘာလဲဆိုရင်ဒီစစ်ကောင်စီရဲ့စစ်ကောင်စီရဲ့ဒီဘောနော်ဒီချီလွန်လက်လွန်လုပ်ထားမှုကိစ္စတွေကစစ်ရဆိုးမှုတွေကတပြည့်တိုးလာအဲ့လိုလွတ်ရခါမှာနိုင်ငံတကာမှာမလွတ်ချင်ရင်တောင်မှမရတဲ့အတိုင်းဒါကြားရဆိုသိကြအောင်မှာဒီ progress ကတက်နေတာအ progress တက်လာလေတရားလိုကင်တွေရတဲ့ RTP ကိစ္စတွေလူခွင့်ဆိုင်ရာကိစ္စတွေဟလာခုနကတော့အကုန်လုံးပေါ့နော်အဲ့လိုအတိုင်းဒါတွေကုလသမဂ္ဂရှိရ process တွေကအချိန်ကြောင်ထူထောင်လို့မရဘူးဂျောင်ထူတာအရင်ထက်ပိုပြီးတော့ပြင်းပြင်းထန်ထန်နော်ပြောဖို့ဆိုဖို့လှလာတယ်။နောက်ကြရင်ဗမာပြည်ကအရေးကိုပြောတာကကနိုင်ငံတကာမှာဂုံရှိမဲ့အတိုင်းဒါကုလသမဂ္ဂဂုံရှိမဲ့အတိုင်းဒါမျိုးပြောင်းလာမှာ။နော်အဲ့လိုပြောင်းလာတဲ့အချိန်မှာအဲနိုင်ငံတစ်ခုကဝင်ပြီးတော့ဒါကိုပဏာယူတော့မှာ။နော်မင်းတို့မလုပ်ရင်ငါဝင်းရှင်းတော့မယ်လို့ပြောဖြစ်လာမှာ။ဒါတွေကအခြေအနေတစ်စစ်တစ်စစ်ဖြစ်လာတဲ့သဘောတရားကိုပြောပြတာ။နော်ဒါကြောင့်မလို့ဒီတော်လိုင်းရေးနဲ့ပတ်သက်ပြီးတော့နော်ဘယ်လိုမှဟိုစိတ်တကြဆင်းမှုမဖြစ်ပါနဲ့။နော်နိုင်ကိုနိုင်ပါဆိုတာကျွန်တော်တေချာလို့ပြောတာကျွန်တော်တကယ်ယုံကြည်တယ်နိုင်ပါနော်နိုင်ပါအဲ့ဒီခါကျတော့လူတွေကမပိမ့်ဘူးလူတွေကနော်ဒီစကားပြောလည်းမပြောချင်ဘူးရဒီလားတိုင်းပြည်တစ်ခုတိုးတက်ဖို့ဆိုတာလူတယောက်တည်းတော်လို့မရအမေစုတယောက်တည်းစူးစမ်းလို့မရဘူးတိုင်းပြည်သူပြည်သားတွေအကုန်လုံးဝိုင်းပြီးစူးစမ်းမှရမှာဒီကြောင့်လည်းနိုင်ဖို့ပြန်ပြီးဖို့ဆိုတာဒီတိုင်းပြည်ပြည်သားတွေအကုန်လုံးဝိုင်းပြီးစူးစမ်းမှရမှာဟုတ်နော်အစိုးရတကူတည်းတောနေလို့လည်းမရဘူးပြည်သူကြီးပဲလုပ်နေလို့မရအကုန်လုံးပါနေဖို့လိုတယ်အစိုးရကောင်းကောင်းတကယ်ကိုလုပ်ရည်ကိန်းရှိတဲ့လူတွေကိုဥဆောင်ခိုင်းပြီးတော့မှနော်အဲတခါလဲကိုကဘောနော်ပြည်သူတွေကတော့ဝိုင်းပတ်ဖို့ဒါမျိုးဖြစ်ရပါပြည်သူတွေကပတ်ဖို့ပြီးတော့ခေါင်းဆောင်ပိုင်းကလုပ်ရည်ကိန်းကြည့်ရင်လည်းစိတ်မပြေဘူးခေါင်းဆောင်ပိုင်းကအမြဲတမ်းအထက်တန်းတန်းစူးစမ်းပြီးတော့ပြည်သူတွေကမပတ်ဖို့ကိုနဲ့မဆိုင်ဘူးလို့ပဲဆိုလဲအဆင်မပြေဘူးနော်အဲ့ခါကျတော့ဒီတော်လိုင်းကြီးပြီးဖို့ဆိုတာအလုံးကနော်ဝိုင်းပြီးလုပ်ဖို့လိုတယ်ဒီနေ့သားမှာလည်းကျွန်တော်ရက်လို့လည်းမရတော့ဘူးရက်အရှုံးပဲရှုံးအရှုံးပေးကြည့်လိုက်ပြီပေးကြည့်လိုက်ရင်မင်းအောင်လည်းတဆုံးတဲ့ပါပြောလာအားနာပါလားတိလားနော်အဲ့တော့ဒီကောင်အကြောင်းသိရတဲ့အတိုင်းနော်ဒီလူအကြောင်းသိရတဲ့အတိုင်းတဆုံးတဲ့ပါအဲ့တော့အရှုံးပေးဖို့ရက်ဖို့တော့မစင်စားနဲ့မဖြစ်နိုင်ဘူးနော်အဲ့ခါကျတော့ဒါကိုကျွန်တော်တို့ကတည်တည်ချာချာတတ်တတ်ခက်လုပ်နိုင်တိုင်တယ်ဖို့လို့တဲ့အခုရင်ကလေးတွေလည်းဟလာလူကြီးတွေစီနီယာလုပ်တဲ့လူတွေဗျာ90ကျော်ရပြင်ဆင်သွားတော့မှဆိုတော့ဌာနကိုပြန်မရောက်တော့ပါဘူးเนาะဌာနကိုပြန်မရောက်တော့ဘူး3-4နှစ်လောက်လုပ်တော့ဆိုရင်အားယူသွားမှလူတွေရှိမှာပဲတချို့လဲစီဒီအန်လုပ်ရင်းနဲ့
အစီအဝိုင်းလုပ်ငန်းအောင်မြင်သွားတဲ့လူတွေလည်းရှိမှာပဲเนาะအဲ့လိုဖြစ်တဲ့အခါကျတော့ဒီစီဒီယန်အားလုံးဒီเนาะဒီတော်လိုင်းနိုင်ပြီးရင်တော့မှသူ့မူရင်းဌာနကိုတော့ပြန်သွားချိန်မှာသွားတော့မှာစီဒီယန်နဲ့ဆိုးတဲ့ပြဿနာကဘာလဲဆိုတော့ကြာရင်မကောင်းတဲ့ကိစ္စကဘာလဲဆိုတော့ကလေးကြောင်မတက်ရတဲ့ကလေးတွေเนาะအဲ့ကလေးတွေကကလေးတွေကိုယ်တိုင်လည်းအင်မတန်ပြင်းပြစွာပေါ့เนาะအမြဲတမ်းပြင်းပြစွာနဲ့ခုနဒီဘောနော်ဒီစီဒီယံလောက်ကြအကြောင်းသားစီဒီယံလောက်ကြလောက်ကြတဲ့ခါကျတော့ဘာလဲဆိုတဲ့ခါကျတော့ခုနဘောနော်ကလေးတွေပါဟိုဒီတိတ်တိတာတာက7နှစ်12နှစ်သားလေးတွေပေါ့7နှစ်12နှစ်သားလေးတွေက7နှစ်12နှစ်တော့ကလေးပဲဒါပေမဲ့14နှစ်ဖြစ်တဲ့အချိန်မှာ7နှစ်12နှစ်နဲ့14နှစ်ကအရက်กว่าပါလူရောဝင်သွားတာနဲ့တပြိုင်နက်တည်းကလေးကတိတ်တပိုင်းထွားသွားတိတ်တိုင်းထွားသွားသလိုသူရဲ့စိတ်ကြီးရလဲပြောင်းသွားတာရည်သားထားခြင်းလာတယ်ကိုယ့်ကိုယုံကြည်မှုရှိလာတယ်လှုပ်ပြခြင်းလာတယ်အဖေမျိုးပခုံးချင်းရှင်းလာတယ်အဲ့လိုလှုပ်ဖို့အတွက်တို့ကခုနော်လားဟိုပြဿနာတွေရှိလာတယ်အိမ်မှာလည်းပဲမိဘတွေနေနေလဲဟာငါသားလေးကြောက်မတက်ရဘူးငါသမီးလေးကြောက်မတက်ရဘူးဆိုပြီးစိတ်ပူပန်မှုတွေရှိတယ်နော်တကယ်တော့ပညာရေးဆိုတာကြောက်အောင်ပြီးတော့မဟုတ်ပါဘူးနော်ကြောက်အောင်ပြီးတာအဓိကမဟုတ်ဘူးနော်ပညာရေးဆိုတာတကယ်တော့ကိုယ်ပတ်ဝန်းကျင်ရရနော်ကြောက်အောင်အဓိကမဟုတ်ဘူးအဲ့တော့ចောင်းမတက်ရလို့ငါတကလေးပညာမတက်ရဘူးလို့ဟိုစိတ်မပူနဲ့ဒီနေရာမှာစိုက်ကိုပြဿနာတစ်ခုပဲဖြစ်နေတာစိတ်နဲ့ပတ်သက်တဲ့ပြဿနာတစ်ခုပဲဖြစ်နေတာတကယ်ပြဿနာကတကယ်အမှန်ကပညာရေးဆိုတာចောင်းကတသိတည်းစဉ်းစားပဲပါတာကိုကူလည်းစဉ်းစားငါလုပ်နေတဲ့ဟာចောင်းကတင်တာဟုတ်ရဲ့လားဆိုစဉ်းစားပါเนาะဘယ်နေရာတော့မှမရှိပါဘူးចောင်းကလမ်းအစလောက်ပဲရှိတာဒါကြောင့်မလို့ကလေးတယောက်ဒီကလေးပြဿနာကအိမ်နဲ့မိသားစုတိုင်းမှာဖြစ်နေတဲ့ခံစားမှုဖြစ်နေတယ်နော်အဲ့တော့ဒါကိုကျွန်တော်တို့ကဘယ်လိုရှင်းမလဲနော်ဘယ်လိုမျိုးသူတို့ဟို encourage လုပ်မလဲဘယ်လိုအားပေးမလဲဆိုတဲ့ဥစ္စာကအရေးကြီးတယ်အဲ့တော့နောက်တစ်ခုကသူတို့ကသူတို့အပြင်မှာလေ့လာပြီးတက်မြောက်လာတဲ့ကလေးတွေကိုနော်အဲသူတို့ရဲ့ပညာအရေးချင်းကိုတတ်မှတ်ပေးဖို့နော်ဘယ်က standardization နဲ့တက်မှတ်ပါလဲဆိုတော့ကျွန်တော်တို့ဝိုင်းစူးစမ်းဖို့လိုတယ်เนาะဒါနဲ့ပတ်သက်ပြီးတော့ဒါကကိုကတော့တခြားမလေ့လာဖြစ်ပါဘူးဒါပေမဲ့ energy မှာလည်းလုတ်ကန်နေချင်လုတ်ကန်နေတာတော့ရှိမှာပါเนาะအဲ့ဒါတော့ရှိလိမ့်မယ်เนาะရှိလိမ့်မယ်ဆိုတဲ့အခါကျဒါကတော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စကတော့ခုနက NGO လောက်နဲ့တော့လုတ်လို့ရတဲ့ကိစ္စပါเนาะအဲ့လိုဖြစ်တဲ့အတွက်ကြောင့်မြန်မာပြည်တွင်းမှာကြောက်မတက်တဲ့ CDN ကလေးတွေရဲ့ပညာရေးအရှင်းတက်မှတ်ရေးဆိုင်ရာကိစ္စကတော့အဆိုးရတော့မလို့ပါဘူးအဲ့ NGO လောက်နေလည်းပဲကလေးတွေကိုယ့်အောင်တတ်ထားတဲ့ပညာရေးကိုဒါကတော့၅တန်းဖြစ်တယ်ဒါကတော့၁၀တန်းဖြစ်တယ်ဆိုတော့ကုသိုလ်ရေးကျွန်တော် GED တို့ဘာတို့ညာတို့တို့ဖဲတို့ဟလာအဲ့လိုမျိုးနဲ့လည်းသူကပညာရေးကတိုင်းလို့ရတယ်လို့နော်လုပ်လို့ရတယ်နော်အဲ့ခါကျတော့တကယ်ကတော့ခုလိုကျွန်တော်ပညာရေးနဲ့ပညာရေးဆိုတာအကြောင်းအပြောင်းမဟုတ်ဘူးနော်ပညာရေးဆိုတာကိုယ့်ရဲ့ပတ်ဝန်းကျင်ကိုလေ့လာနိုင်မှုကရတာဖြစ်တယ်နော်ဒါကြောင့်မလို့ကလေးရဲ့အရေးချင်းကအကြောင်းမတက်ရလို့ကလေးရဲ့အရေးချင်းကကြောက်သွားဘူးပြဿနာဒီကလေးကဘလောက်တက်နေလဲဆိုတာအပြင်လောကရဲ့ပေဒံနဲ့တိုင်းပြလို့မရတခုပဲရှိတယ်။အဲ့တော့ సై ကိုမဖြစ်လာ။နော် సై ကိုမဖြစ်နေ။ကျွန်တော်ကတော့တကယ်ပြောတာက professional လို့စော်ကားတာပေါ့ကျွန်တော်ဘွဲ့နေပါလေအထင်ကိုမကြည့်တာ။တိလားအထင်ကိုမကြည့်တာ။အဲ့တော့ဒုတိယတက်မြတ်မှုကကလေးတယောက်ရဲ့လိလာခြင်းစိတ်နဲ့ပဲဆိုင်တယ်။ဆရာကောင်းတယောက်ဆိုတာနော်သူသင်ပေးနိုင်လို့ဘလောက်ပဲသင်ပေးနိုင်သင်ပေးနိုင်ကြိုက်လို့တယ်အဲ့ကလေးတကယ်တက်မှာတကယ်တက်လာဘူးဗျာကလေးရဲ့လိလာခြင်းစိတ်ကိုစွာပေးမှတာအဲ့ကလေးကထုံတော့ပေါ့ဖြစ်တာဟုတ်တယ်နော်ကလေးရဲ့လိလာခြင်းစိတ်လိလာခြင်းတဲ့လူကဘဝတုတ္တနဲ့ပညာနဲ့အတွေ့အခေါ်ကိုအမြဲတမ်းငတ်မွနေတာအမြဲတမ်းငတ်မွနေတဲ့လူကအမြဲတမ်းသူ့မှာမေကမောင်များစွာနဲ့နော်လိလာရင်လိလာရင်တတ်သွားစိတ်ဝင်စားတတ်သွားအဲ့တော့လူလာက psychological encouragement အဲ့တော့ကလေးကိုconfidence အားပေးဖို့လားမိပါရအားပေးဖို့လို့လဲနော်ကျွန်တော်တို့ကလေးတွေကဗျာခုနကို့အဖေအမေရဲ့ချီးကျူးအားပေးမှုအရင်လိုချင်တာနော်ကျွန်တော်ကိုယ်တိုင်ပေါ့ကျွန်တော်ကိုယ်တိုင်လည်းငငယ်တုန်းကဆိုလို့ရှိရင်ဒါဟိုအမတ်အများကြီးရတယ်ဗျာဆိုအဖေကချီးကျူးမှကြိုက်တာနော်မချီးကျူးရင်တခုလုံနေတယ်လို့ပဲမချစ်တတ်ဘူးနော်အဲ့ခါကျကလေးတွေကိုအပြစ်မတင်ပါနဲ့ချီးကျူးပါနော်အားပေးပါနော်အဲ့လိုအပေးပါနောက်ပြီးသူတို့ကိုမချစ်ချင်နဲ့เนาะအဲ့တော့အဓိကကတော့သူတို့ကကိုယ့်ကိုယုံကြည်မှုရှိသွားတဲ့မြားဒ
တို့ရဲ့တိကျင်တက်ကျင်စိတ်လိလာကျင်စိတ်ကိုကိုယ်ကစွပေးလိုက်လို့ရှိရင်တို့ကတို့လိလာပြီအခုကအရင်တော့ခင်ဗျတူလုံးကပြောင်းသွားပြီအဲ့ဒါဘာလဲဆိုတော့အင်တာနက်ရှိတဲ့ခင်ဗျအဲ့တော့ဒီခင်ဗျအင်တာနက်ဆိုတာလည်းမခက်တော့အိမ်တိုင်းမှာအင်တာနက်ရှိလို့ဖြစ်နေတယ်တယ်လီဖုန်းလေးရှိရင်အင်တာနက်ရတယ်လုံးရှိရင်လိလာလို့ရတယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်ဒီကလေးတယောက်ရဲ့နော်စဉ်းစားနိုင်စွမ်းတွေးခေါ်နိုင်စွမ်းနဲ့ဘုသူတအကျေဝန်းအများကြီးဖြစ်တယ်အဓိကလိုနေတာကကလေးတွေကိုဟလာကိုယ့်ကိုယုံကြည်မှုရှိအောင်လိလာခြင်းစိတ်ဖြစ်အောင်စွပီးဖို့ပဲလိုတယ်နောက်တစ်ခုကယဉ်ကျေးတိမ်မှုကိုလိုတယ်နောက်တစ်ခုကစီကံရှိဖို့လိုတယ်နော်ကျောင်းဆိုတာဒီသုံးခုပဲတင်တာကျောင်းဆိုတာကလေးရယဉ်ကျေးအောင်နောက်တစ်ခုကစီကံရှိအောင်နော်ဒါကြောင့်အမျိုးသားစီကံအစစာတင်ကျောင်းကဆိုစာအရင်တော့ရေးထားနော်အဲ့တော့တကယ်တမ်းတကယ်တမ်းပေါ့နော်ဒီလူလောကထဲမှာရောက်လာတဲ့အခါမှာကြောက်မှတည်းမဟုတ်ဘူးနော်ဒီကလေးကအသက်အရွယ်ရလာပြီးတော့လူလောကထဲမှာလူကြီးတယောက်နဲ့လူကြီးတယောက်အနေနဲ့ဖြတ်သန်းတဲ့အထီးကိုစီကံကဆွဲပြီးပါသွားအောင်ကိုကြောက်ကဖော်မဲ့ချပေးနိုင်ရမှာဟုတ်နော်ကြောက်ကဖော်မဲ့ချပေးနိုင်ရမှာအဲ့တော့ကြောက်ရဲ့အလုပ်ကယဉ်ကျေးအောင်လုပ်ရမယ်စီကံရှိအောင်လက်ကျင်ပေးရမယ်နောက်တစ်ခုကတွေးခေါ်တတ်အောင်လေ့ကျင့်ပြရမယ်စာချက်ခိုင်းတာကျွန်တော်အားမပေးဘူးကျွန်တော်ကလည်းစာချက်ခဲ့ဘူးเนาะအဲ့ခါကျတော့အဓိကစဉ်းစားတွေးခေါ်တဲ့ပညာကိုသာလျင်ဆရာကြီးကသင်ပေးရမှာဖြစ်တယ်ဘုဒ္ဓတရားတော့အပြင်ပတ်သွားသိနေကြပဲလေเนาะအိမ်ထဲကျောင်းထဲဂျားထဲမှာဆရာကတက်ပင်နေရဗာပင်လဲဆိုတာကလေးအကုန်လုံးသိတယ်အဲ့ကျောင်းအတင်တော့မဟုတ်ဘူးဟုတ်တယ်เนาะအဲ့တော့အယုံလာတဲ့ဧည့်သည်ပဲဧည့်သည်ကကစီနေတယ်ပဲဧည့်သည်ကဟိုဘာဖြစ်တယ်ဆိုတာကလေးကသူ့အတူပေးတိုင်းတိုက်ထားတာတပောင်းကျန်တဲ့လားဟုတ်ပြီနော်အဲ့တော့အလုံးကဘာလဲဆိုလို့ရှိရင်အကြအမြန်ကြားရမြအတင်းနေတယ်မြင်သမျှအတင်းနေတယ်ကြားရမြကိုအတုခိုးတယ်မြင်သမျှကိုအတုခိုးတယ်အတုမခိုးလည်းပဲမတိစိတ်မှာဆွဲပြီးတော့အဲ့စီရည်ကြီးကကုကုန်တယ်နော်အဲ့ကြောင့်မို့လို့ကလေးတွေရဲ့ပညာရေးဆိုတာအเจ้าကပြတာမဟုတ်ပါဘူးကလေးတွေယဉ်ကျေးဖို့ခုနကဗျာတင်3မျိုးတင်ရတယ်ကျောင်းက3မျိုးတင်ရတယ်ဗာလဲနံပါတ်1ကယဉ်ကျေးအောင်တင်ရတယ်အိမ်မှာတင်လို့မရဘူးလားကလေးတယောက်ယဉ်ကျေးဖို့အရင်တင်လို့ရတယ်မိဘရဲရင်သားသမီးရိုင်းမှာပဲမပူတဲ့ကောင်းကောင်းရိုင်းရင်နော်မိဘကရိုင်းရင်သားသမီးရိုင်းတယ်မိဘယဉ်ကျေးရင်သားသမီးယဉ်ကျေးမိဘစီကံရှိရင်သားသမီးစီကံရှိတယ်မိဘစီကံမရှိရင်သားသမီးလည်းစီကံမရှိဘူးဟဲ့ကလေးတယောက်တင်ဖို့အတွက်အချက်၃ချက်ထဲမှာ၂ချက်ကအိမ်မှာတင်လို့ရတယ်။ចောင်းကိုနှစ်တိုင်ကောចောင်းကဆရာဆရာမကောစီးနေကန်းနေနေလို့လား။ဒီခေတ်ထဲမှာဆရာဆရာမညာစီကံပြည့်နေစောကားတာမဟုတ်ဘူး။ဟုတ်ပြီနော်။တခါပြန်ဆရာဆရာမကအိမ်ကမိဘလောက်တော့စီကံမရှိဘူး။ဆရာဆရာမအိမ်ကမိဘလောက်တော့မှမယဉ်ကျေးဘူးတခါတည်းရ။တချို့မကောင်းတဲ့အကျင့်တွေကចောင်းကိုကူအဘိတော်ရှိတယ်။ဒါကြောင့်ကလေးတွေကြောင်းမထားရတာ၊ကြောင်းမတက်ရတာအရင်စိတ်မပူနဲ့။နော်။နံပါတ်၁ကပါလေ။ယဉ်ကျေးအောင်တင်ရမယ်။ तू ကအရင်ကြီးဆုံးပဲ။လောကကြီးမှာလူယဉ်ကျေးတာအရင်ကြီးဆုံးပဲ။ယဉ်ကျေးရတယ်ကတိုးတက်တာပဲ။နော်။ယဉ်ကျေးပြီဆိုတာလူချင်းလူကံပေါ်တယ်။လူချင်းလူကံပေါ်တာနဲ့ကုညီမဲ့လူပေါ်တယ်။ကုညီမဲ့လူပေါ်တာနဲ့အောင်မြင်တာ။ဟုတ်ပြီနော်။အောင်မြင်မှုဆိုတာကိုလုတာမဟုတ်ဘူး။ကိုအတိုင်းဝိုင်းကဝိုင်းလို့ပေးတာအောင်မြင်မှုလို့ခေါ်တယ်။ဒါကြောင့်မလို့ယဉ်ကျေးဖို့ကအရေးကြီးတယ်။မိဘတွေမဆဲနဲ့မိဘတွေဆဲရင်သားသမီးဆဲမှာပဲ။နော်။အဲ့တော့နံပါတ်1ယဉ်ကျေးဖို့အိမ်မှာတင်ပါ။နံပါတ်2စီကန်းရှိဖို့တင်ပါ။မိဘကိုကိုရင်းစီကန်းရှိမှာမိဘဖနက်ပြီးဆိုလဲချွေရင်ကလေးကဖနက်ဆူးဆိုလဲချွေတယ်။မိဘသမင်းပကံနေဟင်းပကံနေမဆဲပဲတဲ့ကလေးကဆဲမှာမဟုတ်ဘူး။မိဘပစ္စည်းတွေကိုကင်ပြီးကင်နေနေတာကလေးကလည်းကင်ကင်နေတော့သူ့မြန်သူ့ပြန်မထားဘူးဟုတ်နော်အဲ့တော့ယဉ်ကျေးဖို့နဲ့စီကန်းရှိဖို့အရင်နဲ့တင်ပါအရင်နဲ့တင်ဖို့တော့မိဘတွေကိုယ်တိုင်ကနမူနာလုပ်ပြရမှာဖြစ်တယ်ငါပြောသလိုလုပ်ငါလုပ်သလိုမလုပ်နဲ့လို့မရဘူးနောက်တစ်ခုကပညာရေးပေါ့နော်စဉ်းစားတွေးခေါ်မှုနဲ့ပညာရေးပေါ့အဲ့ဒီခါမှာဆိုတာကနော်ကလေးတွေကိုအရင်မတင်ပါနဲ့ပညာရေးနဲ့ပဲတက်မတင်တဲ့သူ့အောင်တက်လိုက်တယ်အဲမပူနဲ့နော်ဘာလို့လဲခင်ဗျားတို့သိထားရတယ်မော်ဒယ်အောက်နေ
နော်အနည်းဆုံးရာခလေးတယောက်နဲ့ရာအခုဆိုအိမ်အောင်အိမ်အောင်ပြူတာအရင်နောက်ကြအိမ်အောင်ပြူတာနောက်ကြခလေးနဲ့မိဘနဲ့ကအသက်30กว่าအရင်တော့16 18ဆိုတော့အိမ်အောင်ပြူကြအခုဆိုအသက်အစိတ်30ပါအိမ်အောင်ပြူကြကျွတ်30ကျော်ပါအိမ်အောင်ပြူကြအဲ့ကြတော့ခလေးနဲ့မိဘနဲ့ကအသက်30กว่าနေတာအသက်30ဆိုတော့မော်ဒယ်အရင်မအောက်ပါဘူးအနှစ်30ဆိုတော့မော်ဒယ်အရင်กว่าပါတယ်ဟောကလေးလိုမတင်ပါနဲ့နော်ကလေးလိုမတင်တာဘာပဲတင်ရမယင်ကြည့်အောင်တင်ပါစီကစီအောင်တော့ပညာမတင်တဲ့သူ့အောင်အင်တာနက်ကရရလို့နော်အင်တာနက်များများပြီးတုံးဖို့ပဲလိုတယ်နော်ပြီးလို့ရှိရင်ကျန်တာကတော့ခုနလိုပေါ့နော်နိစ္စရာဒီ online class တွေပဲတင်တင်ကျောင်းဆရာဆရာမဒီစီကင်းဆရာဆရာမတွေငါတင်တင်ဘာပဲတင်နေဖို့လိုတယ်အဲ့လိုတင်နေလို့ရှိရင်ကျောင်းကမှကိုယ်စီပြထမ်းပြီးတော့နှင်းနေတာရှိရင်ရှိနေအောင်ပါဘာကြီးရကိစ္စရနေလားကျောင်းကဝဲကိစ္စဘာကိစ္စညာကိစ္စဆရာမကကျောင်းမလာတာအဲ့လိုမျိုးနေတင်တာကခုနလိုပေါ့နော်ဒီ course ကိုဟို lesson 50ရှိရင်50ကိုဟိုမှာဆိုကြပါဦးစာတင်ခြင်းတရားနဲ့တင်မယ်ဆိုတရားနဲ့ပြီးရင်မပြီးမှာခုလိုအနေထားမျိုးကကလေးကတော်တော်တလို့10နှစ်တင်ရမယ်ဆောင်ငါးနှစ်နဲ့တင်ပြလို့ရတယ်နော်အချိန်ကချုပ်ပြလို့ရမဟုတ်ဘူးကတတ်မှတ်ချက်မရှိဘူးလေလိုက်နေလိုက်နေတော့တင်ပြတဲ့အတွက်ကြောင့်ကလေးက17နှစ်နဲ့လည်း10တန်းသာတတ်လို့ရတယ်13နှစ်နဲ့10တန်းသာတတ်လို့ရတယ်ကလေးရဲ့ဆရာနဲ့တိုင်ပင်ကြိုက်သွားလို့ရှိရင်ပညာကြီးကကြက်တော့သွားလို့ရတယ်။နော်အတိတ်ကပြဿနာဖြစ်နေရပါတော့ဒီကလေးမလောက်တတ်နေလဲဆိုတော့ဘာနဲ့တိုင်မှာတော့အဲ့ဒါပြဿနာကျွန်တော်အိမ်မှာလည်းနေတဲ့ခဏနာပြောနေရတယ်။သူ့ကိုသူတတ်တဲ့ရမ်းတင်နေတာမိဘတွေကခင်ဗျားတို့ဘာမှမတတ်ဘူးနော်ခင်ဗျားတို့တိရမော်ဒယ်အောက်သွားပြီကျွန်တော်လည်းမော်ဒယ်အောက်သွားပြီနော်အကလေးလေးကိုစာမတင်ပါနဲ့နော်မိဘတွေကမတင်ပါနဲ့တော့တတ်လိုက်ပါဆရာဆရာမကအရန်မမောင်းနဲ့ကလေးတယောက်ဘလောက်တက်နေလဲဆိုတာတိုင်းတာကိုအရန်ခက်တယ်နော်ကလေးတယောက်ဘလောက်တက်နေလဲဆိုတာခင်ဗျားဆံမွေးနဲ့တိုင်းတာလဲမှားတယ်ဆံမွေးအော်တယ်တော်တယ်ကောင်မဟုတ်ဘူးဆံမွေးကြတယ်ညံ့တယ်ကောင်မဟုတ်ဘူးဂုံတို့ထွက်တိုင်းတော်တယ်ကောင်လည်းမဟုတ်ဘူးဂုံတို့ထွက်တိုင်းကြတယ်ကောင်လည်းမဟုတ်ဘူးဂုံတို့ဆံမွေးကြတိုင်းမညံ့ညံ့တယ်ကောင်လည်းမဟုတ်ဘူးလူတယောက်ရဲ့အရှင်ဆံမွေးနဲ့တိုင်းလို့မရဘူးအဲ့တော့အခုပြဿနာကလေးတွေခင်ဗျားတို့အကြောင်းမထားဘူးကလေးတွေကလေးတွေဘလောက်တက်တလဲဆိုတော့အများတိုင်းနေကြပေးနိုင်တဲ့တိုင်းခွင့်မရှိတာလွဲလို့ကလေးတွေပညာကြီးညံ့သွားဘူးဒါလေးသဘောပေါက်ဖို့လိုတယ်ဟုတ်ပြီနော်အဓိကကကိုယ့်ကိုယုံကြည်မှုရှိအောင်နော်ကိုယ့်ကိုယုံကြည်မှုရှိဖို့အတွက်ကလေးကိုအများအားပေးဖို့လိုတယ်သူတို့ရဲ့သိကျင်စိတ်တတ်ကျင်စိတ်ကိုအမြဲတမ်းစွပေးနေဖို့လိုရခလေးကိုလွတ်လပ်ခွင့်ပေးမှုလိုတယ်ဟုတ်လားငါမိပါပဲငါပူတတ်တယ်ဆိုအဲ့ထားလိုက်တော့အဲ့ဒါဟိုးနိုင်ကြီးကွန်တီမှာဂျန်ခဲ့ရေငါမိပါပဲငါပုံမော်တယ်အောက်တယ်လို့မှတ်တာနော်ငါပြီးတာလေခင်မမီရောက်လို့မှတ်တာအရေးကြီးတာပါလဲဆိုတော့ကလေးကိုရှင်ချေဖို့နော်ကလေးကိုတတ်တည်ရှိဖို့ကိုယ့်ကိုယ်ကိုယုံကြည်မှုရှိဖို့ပြီးရင်ကျင်နာတနာတတ်ဖို့ပြီးရင်ကုညီရိုင်းပင်တတ်ဖို့ဒီအလစ်အကျင့်တွေကိုသင်ရမှာဖြစ်တယ်ပညာတတ်ဖို့ကဘာမှမကက်ဘူးဟုတ်နော်ဗမာပြည်ကနေထိုင်းကိုလာလို့တဲ့အတချို့အလုပ်သမားတွေက၄တန်း၅တန်းပဲရောက်တာအခုဒီလိုရောက်တော့ဆယ်တန်းအောင်မိသားတွေကောလိပ်တက်တဲ့လူရောက်လို့ရှင်ပြီးတော့လုပ်နေတယ်ဒါအလုပ်ကကြမှာသင်တာနော်အလုပ်ကကြမှာသင်တာဟိုမှာငါးတန်းပဲရောက်တာအလုပ်ခွင့်ကြမှာတင်တာထိုင်းကဆိုရှယ်ပဲဟောဆိုဗမာပြည်ကဒီကကအလုပ်ကျန်းသမားအနေနဲ့ခေါ်အလုပ်ကျန်းသမားနဲ့ခိုင်းပြောတာဒီမှာတကယ်တမ်းခိုင်းတဲ့ခါကျတော့ဘွဲ့ရတဲ့ပုံစံခိုင်းစားနေတာတင်တာဘာမှမကြောက်ဘူးရင်ကြီးအောင်လုပ်တာအရင်ကြောက်နော်အဲ့အတွက်ကိုယ်ကိုယ်တိုင်ရင်ကြည်အောင်လုပ်ပါ။နော်။မိဘတွေကရင်ကြည်ကြည်ပြောဆိုတာရင်ကြည်ကြည်နေထိုင်မှာ။နောက်တစ်ခုကစိနဲ့ကန့်နဲ့နေထိုင်မှာစိနဲ့ကန့်နဲ့သုံးဆွဲပါ။စိနဲ့ကန့်နဲ့ထားတော့ပါ။ဒီစည်းကမ်းတွေကိုကိုယ်တိုင်လိုက်လာပြီးကိုသားသမီးတွေကလိုက်နာအောင်ဒိတ်ကျင်ပါ။အဲဆိုသုံးဖို့နှစ်ပုံပြီးသွားပြီ။ပညာကြီးကတော့တယ်လီဖုန်းကောင်းကောင်းဝယ်ပေးနိုင်ဖို့နဲ့အင်တာနက်ကောင်းကောင်းရဖို့လုပ်ပေး။နော်။ပြီးလို့ရှိရင်ကလေးချင်းဆက်ဆံရေးကိုယ်ကလေးမှာကလေးအပေါင်းအသင်းများဖို့ကြိုးစားပေး
ကလေးပဲဖြစ်လူကြီးပဲဖြစ်အပေါင်းအသင်းများများရှိတဲ့လူတွေကြောင့်ပုံတည်နေပဲနော်လောကကြီးမှာခံရတဲ့အားလုံးကလူတွေအကြောင်းမသိလို့ခံရတဲ့လူတွေကြီးပဲနော်အသက်50 60ရှိတဲ့ခံနေရတဲ့လူတွေအကြောင်းမသိလို့ခံရတယ်အဲ့တော့ကလေးဘဝတည်းကအပေါင်းအသင်းများများရအောင်လုပ်ပေးပါသူတို့ချင်းတင်သွားပါလိမ့်မယ်ကတားကိုစိတ်မချောက်ငါပြုတ်ထောက်ခဲကိုတေးမှာဘာမှစိတ်မချောက်ကိုတေးခွန်ထားကြရတာကြီးဘာမှမလို့နဲ့နော်အပညာရေးနဲ့ပတ်သက်ပြီးကျွန်တော်ပြောချင်တာပညာရေးနဲ့ပတ်သက်ပညာရေးဆိုတာအတန်းမဟုတ်ဘူးကလေးတယောက်ကိုပညာပေးတာအကြောင်းမဟုတ်ဘူးဒါအကြောင်းဆရာဆရာမကျွန်တော်စော်ကားနေတာမဟုတ်ဘူးအဲ့လိုရှိနော်အဲ့တော့လူတယောက်ဘလို့ပညာတတ်တယ်လဲဆိုတာကိုခင်ဗျားဘာနဲ့တိုင်းပါတော့ဒီကမြ MSC ဒါရဘာမှမသိဘူးတိလား MSC chemistry ရဲ့မိကုန်ပြီအကုန်လုံးတောင်းမေးကြည့်လိုက်မိကုန်ပြီကျုပ်ပြည့်စုံနေရတယ်ဘာမှမသိဘူးအဲ့ကြတော့လူ့ဘဝမှာအရေးကြီးဆုံးကယဉ်ကျေးမှုပဲဖြစ်တယ်လူတယောက်ကအင်မတန်မှရိုင်းဆိုင်နေပေါ့ဗျာအပြုမူအားဖြင့်လည်းရိုင်းဆိုင်နေအပြောဆိုအားဖြင့်လည်းရိုင်းဆိုင်နေအတွေ့အခေါ်ကရိုင်းဆိုင်တော့သွားပေါ့အတွေ့အခေါ်ရိုင်းဆိုင်တာတော့ကျွန်တော်တို့ကဟိုအပြင်းနေမြင်လို့မရဘူးသို့တော့အပြင်းနေမြင်လို့ရတာအပြုမူရိုင်းဆိုင်နေအပြောဆိုရိုင်းဆိုင်နေဆိုလို့ရှိရင်အဲ့ဒီနဲ့ဘယ်သူမှမပေါင်းချင်ဘူးအဲ့လိုရှောင်တဲ့လူအများများပါလို့ဟုတ်နော်အဲ့လိုရှောင်ပြီးဆိုတာနဲ့ပြန်နေတာကောင်းတဲ့အနာဂတ်ဖြစ်မလားဘူးကောင်းတဲ့အကျိုးဖြစ်မလားဟုတ်နော်ဒါကြောင့်မလို့ယဉ်ကျေးဖို့ကအရေးကြီးဆုံးပါလူတယောက်တိုးတက်ဖို့ကြီးပွားဖို့အောင်မြင်ဖို့တော့အရေးကြီးဆုံးကယဉ်ကျေးတာဖြစ်တယ်ဒါယဉ်ကျေးအောင်လုပ်ပါယဉ်ကျေးအောင်တင်ပါအဲ့မှာကိုကမိဘတယောက်အနေနဲ့ကိုတိုင်ကယဉ်ကျေးအောင်လုပ်ပါကလေးယဉ်ကျေးလေးကိုကိုလည်းစီကန်းရှိအောင်လုပ်ပါကလေးစီကန်းရှိတယ်စားတော့မတင်ပါနော်အဲအဲ့ဒါလေးကျွန်တော်ကဒါကျွန်တော်အမြင်မကျင်လည်းမမယ်နော်ဒါလေးကိုစဉ်းစားတွေးခေါ်ပြီးကိုဟုံးတော်လေးတွေးခေါ်ပြီးတော့မဟာကိုရင်ချက်ကြီးပြောတာနော်ဟုတ်သားပဲဆိုရင်လည်းလိုက်နာပေါ့ဗျာကိုရင်ချက်ကြီးပြောတာမဟုတ်ပါဘူးကွာတလွဲတွေပါဒီလူကလားစိုက်ဝါးတွေထက်နေတာပါလို့ထင်လဲနားကိုထောင်းမနေနဲ့နော်ဒီကောင်းအဲ့ဟောဟုတ်ပြီရှင်းသွားပြီပြောစရာတွေကအများကြီးပဲဗျာเนาะပြောစရာတွေကအများကြီးပဲပြောချင်တာတွေကသို့တော်လည်းဗျာအကုန်လုံးကလည်းတချို့ကကြတော့နိုင်ငံရေးဟိုအာဆီပဲနားထောင်ခြင်းနဲ့တချို့ကကြတော့လည်းဘုဒ္ဓရာအောင်အကုန်တည်ခြင်းနဲ့တချို့ကကြတော့လက်ရှိဖြစ်နေတဲ့ပြဿနာတွေအတွက်အညာအမျိုးဆုံးပေါ့ဗျာအဲ့တော့လူ့လူနတ်မလိုက်နိုင်ဘူးအဲ့တော့လောလောဆယ်ကတော်လိုက်နေပတ်သက်ပြီးတော့အတိတ်ကတည်ခြင်းတွေကြတယ်ဒီလိုနဲ့ပတ်သက်ပြီးတော့ပြောစရာတွေလည်းအများကြီးရှိပါတယ်သို့တော်လည်းပဲနံပါတ်1ကတော့ဒီတော်လေးနိုင်ပါဆိုတာကျွန်တော်ကပြောချင်တာ။နိုင်ကုန်နိုင်ပါဆိုပြောချင်တာ။နော်။နံပါတ်2ကတော့အနည်းဆုံး6လအပြည့်မှာနိုင်ငံတစ်ချမ်းလွတ်မြောက်သွားမှာပြောချင်တာ။အဲ့ဒီလွတ်မြောက်ခြင်းကလည်းကျန်တဲ့တစ်ချမ်းလွတ်မြောက်ဖို့အတွက်ကိုအထောက်အကူဖြစ်သွားမှာဆိုတာပြောချင်တာ။ဟုတ်နော်။ဘယ်လိုပဲဖြစ်ဖြစ်ဘလောက်ပဲကြာကြာဒီတော်လေးကကိုယ့်ဘက်ကရှုံးစရာအကြောင်းမရှိဘူးဆိုတော့ပြောချင်တာ။အဲ့တော့ဘယ်ဖက်ကမှလျှော့လို့ရတဲ့အတိုင်းတာမဟုတ်တဲ့အတွက်ကြောင့်ဘယ်စကားဝိုင်းမှလည်းတွားလို့မရပါဘူး။အဲ့ဒီလည်းမစိုးရိမ်ပါနဲ့။နော်။လူကြီးပြည်သူဆွေးနွေးလမ်းကြောင်းကို तू တွားလို့မရဘူး။ तू မတွားဘူး။နော်။တွားဖို့လမ်းကြောင်းလည်းဖြစ်မလာနိုင်ဘူး။ဘာကြောင့်လို့ဆိုလို့ရှိရင်နှစ်ဖက်လုံးမှာပြဿနာကြီးရှိနေတာ။နော်။ဒါကြောင့်မလို့ပြည်သူဆွေးနွေးဆိုတာမဖြစ်နိုင်ဘူး။အဲတရားတော်ကအရန်ရှုံသွားတယ်နော်။တို့တော်ဝင်ရက်ကြအောင်မလို့ပြောမှာပေါ့။နော်။အဲ့တော့ကိုယ့်ဘက်ကတော့ရှုံးကြအောင်မရှိဘူး။ရှုံးရင်စစ်ကောင်စစ်ဘက်ကရှုံးဖို့ရှိရဲ။ရှုံးကိုရှုံးမှာ तू ကသို့တော့မြန်မာနဲ့နေရဘယ်အချိန်မှသူတို့လက်နဲ့ချစကားပြောလာမလဲဘယ်အချိန်မှစကားဆွေးနွေးဖို့ပြောလာမလဲဆိုတာတော့စောင့်ကြည့်ရမှာပေါ့အဲတော့ပြုစုဆွေးနွေးရစကားဝိုင်းကိုရောက်စရာအကြောင်းရှိဘာကြောင့်လို့ကျွန်နေပြီနှစ်ဖက်လုံးကကျွန်နေပြီကျွန်နေတဲ့အတွက်ကြောင့်ဘယ်လိုမှမဖြစ်နိုင်ဘူးเนาะအဲ့လိုရှိတယ်နောက်တစ်ခုကကြတော့ဟိုတနေ့ကလည်းကျွန်တော်ပြောပြီးပြီဒီတော်လန်ကြီးကเนาะအဲ့လိုပဲနိုင်နိုင်နော်နောက်ကြောင်းမပြန်ရဥပဒေကိုမဖြစ်နိုင်မချင်းခင်ဗျားတို့ဂျွန်ဘွားအဆက်မလို့
จังหวะลุ่มมาหูเนาะทีนี้เราอยู่นายองอสูรที่เดียวปีลูกเสียงเสียเสียที่กูน้องเจ้าเปลี่ยนแล้วไอ้ลูกน้องเจ้าเปลี่ยนมาหลายหลายเสียงขมยาลูกดีจังหวะมันเลยยังเข้าเนาะนายเงี้ยอ่ะอเมริกาลงนายเงี้ยเอามาซีไว้เสียเนาะดาบีเมะนายเงี้ยยี่สุดาเนาะแต่แกก็มันเนี่ยสนิมยาลุเชียนซีไว้ยันนายเงี้ยทำอะไรนายเงี้ยทำอะไรอารมณ์ซีไว้ทำอะไรกระซานเนี่ยแบบนี้นายเงี้ยทำอะไรละสาเรซีไว้ทำอะไรดูกระซานได้จำรู้เพราะที่วันเชียนอุลีมาเก้าเนี่ยแต่ยี่เอ็ดดูเลยก็ไม่เอาไม่เนี่ยนายไงอยากว่าเขาสีว่าอยากว่าเพื่อนไม่ใช่สีเดียวกันเชลเล่เนี่ยสุยาลูกพ่อเนี่ยเดียวตามันปีดูเลยบอกว่าเป็นลูกของลูกยังเข้าเนาะแต่มานายไงอยากบอกตัวเพื่อนนายไงอยากเอามาสีว่าอยากเนาะไอ้ลูกสีเออขับมาบ้างมาเนาะกู้เสียใครเนาะอสูยาลิกาตะทีเลยแล้วมาสิอะลูผิดแต่จังปัญญาตัดแต่ยินจีเนี่ยเนาะနိုင်ငံကိုချစ်တဲ့တထီးလေးမဟုတ်ဘူးဆိုလို့ရှင်ရင်မြောက်လူကျံဘွားမလို့ပြောဘူးဘာကြောင့်ဒီတော်လန်ရေးကဆွေးနွေးဝိုင်းနဲ့လုံးဝညှိနှိုင်းဆွေးနွေးလို့မရဘူးเนาะဦးသိန်းစင်အစိုးရမှာပြတ်ထန်းခဲ့နောက်ကျန်းမပြန်ရေးဥပဒေဖြစ်သွားရမှာနောက်ကျောင်းအကုန်ပြန်ရမှာရှစ်ဆစ်စစ်နောက်ကျောင်းပြန်ရမှာအဲ့လိုမပြန်နိုင်လို့ရှင်ရင်မတရားရယူထားတဲ့စီးစိမ်ဥစ္စာတွေနဲ့နော်အစိုးရအထက်မှာတတိယဆက်ရှိနေရောနောက်တစ်ခုကပြည်သူတွေနဲ့နိုင်ငံရေးသမားတွေရဲ့ပညာတက်မြောက်မှုနဲ့ကိုယ်ကျင့်တရားအားနဲ့နေလို့ရှိရင်လက်စားမှုကမြောက်တိုက်ဖြတ်လို့ရမှာမဟုတ်ဘူးလက်စားမှုဆိုတာဘယ်နိုင်ငံမှာတိုက်ဖြတ်လို့မရဘူးလက်စားမှုမဖြစ်အောင်ဆိုရင်ကိုယ်ကျင့်တရားနဲ့သာလျှင်လက်စားမှုကိုလုပ်ရတယ်ကျမ်းမာရေးလို့ပဲဟုတ်နော်ဆေးခုလို့မရဘူးဆေးခုလို့မပြောက်ဘူးငကိုရေကကျမ်းမာရေးလိုက်စားမှကျမ်းမာလားဟုတ်ပြီနော်ကျမ်းမာခြင်းကောင်းကောင်းစားပြီးကောင်းကောင်းအိပ်ရတယ်အချိန်မှန်စားပြီးအချိန်မှန်အိပ်ရအားလုံးကိုကံစိတ်ဥတ္တအာရညက်တောက်အောင်နေမှကျမ်းမာညဆေးတောက်လို့မရဘူးအဲ့လိုပဲလူတွေအမှုခင်နေဖို့ဆိုတာကိုချင်းတရားကောင်းပြီပညာတက်လာပြီယဉ်ကျေးလာမှအမှုခင်နေတာခင်ဗျာထောင်နေကြိုက်တဲ့လောက်ဆောက်ရှင်းနေတဲ့ရဲစခန်းနေကြိုက်တဲ့လောက်ထားရော့မသွားဘူးအဲ့လိုပဲလက်မစားတဲ့လောကလူပေါင်ဖြစ်ဖို့အတွက်ဘယ်ဥဒီနေမှာပြတ်ထန်းလို့မရဘူးလူတွေကိုယ်တိုင်ကလက်မစားချင်မှရတာဒါကြောင့်မလို့လက်မစားတဲ့နိုင်ငံရေးသမားတွေပေါ်ပေါက်လာဖို့အတွက်ကျွန်တော်တို့ရဲ့သားသမီးတွေကိုညှင့်တင်ရအောင်ယဉ်ကျေးအောင်ပညာတက်အောင်ကိုကျင့်တရားကောင်းအောင်ညှင့်ပြီးပါမယ်။ယဉ်ကျေးမယ်ပညာတတ်မယ်ကိုကျင့်တရားကောင်းမယ်ဆိုတော့အဲ့လူပေါင်းဖွဲ့စည်းရအမှန်တမ်းမှနေပြောတဲ့လူပေါင်းဖွဲ့စည်းဖြစ်မယ်။အဲ့မှာသာလျှင်ခုနလိုပေါ့နော်ခုနခင်ဗျဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်ကြီးဆိုတာဖြစ်လာမှာ။အဲ့လိုဖြစ်ဖို့အတွက်ဝိတ္တမတထင်းတွေကနေပြီးတော့တန်းကြီးရဲ့အစိုးရအာဏာကိုကစားနေတဲ့ဟာမျိုးရှိတည်တဲ့ကာလခင်ဗျားတို့ပြည်သူတွေကြုံဝါလုံးမလဲပါဘူးမလို့ရဘူး။ဒါကြောင့်ဒီတော်လိုင်းကြီးကတခါတဲ့အဆုံးထိသွားမှာ။နောက်ကြောင်းမပြန်ရဥပဒေကိုဖျက်သိမ့်ပြပါ88ဒီကောင်နောက်ကြောင်းပြပါဘာကြောင့်လဲလက်ရှိချမ်းသာနေတဲ့လူတွေအားလုံးကရိုးတတာစူးစမ်းလို့ချမ်းသာနေလူမရှိဘူးစစ်ကောင်စီနဲ့ပူးပေါင်းပြီးတော့မှပြည်သူပိုင်ပစ္စည်းတွေကိုမတရားယူသွားတာမတရားအကွင့်အရေးတွေယူသွားတာเนาะအဲ့လိုယူသွားပြီးတော့မှချမ်းသာသွားတဲ့လူတွေဖြစ်တယ်ဒီလူတွေကိုဆက်ပြီးချမ်းသာကုန်မပေးတာအဲ့တော့အမျိုးအမြင်ရှိတဲ့နိုင်ငံရေးခေါင်းဆောင်တွေရွေးချယ်ဖို့ရက်ွက်အစ်စ်မဲ့ဖြစ်ဖြစ်မြို့နယ်အစ်စ်မဲ့ဖြစ်ဖြစ်ပြည်နယ်အစ်စ်မဲ့ဖြစ်ဖြစ်လူရွေးဝဲတွေကိုစိတ်ဝင်စားပါเนาะလွတ်မထားပါနဲ့နိုင်ငံရေးကကိုယ်နဲ့ဆိုင်တယ်လို့ထင်ချတွေးပါနောက်တစ်ခုအချုပ်ပြောချင်တာလူတယောက်ဘယ်လောက်ပညာတတ်လဲဆိုတာအနားနဲ့တိုက်လို့မရပါဘူးဟုတ်တယ်နော်ဒုတိယကအတွေးခေါ်ကောင်းတယ်ဘုသူဒ္ဓကျွဲတယ်အမှန်နဲ့မှန်ခွဲခြားတယ်ဆိုတော့အဲ့လိုပဲပြရတာပဲအတန်းနဲ့တော့ပြောလို့မရဘူး
ဘုဒ္ဓဆိုအကြောင်းတမှာမဟုတ်ဘူးဘုဒ္ဓဆိုဖတ်နိုင်ရတယ်ခီးသွားနိုင်ရတယ်အလုပ်များများလုပ်ခွင့်ရတွေးခေါ်စဉ်းစားတွေးခေါ်တဲ့အလေးအကျင့်ဆရာကောင်းသမားကောင်းနဲ့တွေ့ခဲ့လို့စဉ်းစားတွေးခေါ်တဲ့အတွေ့အကျင့်ရှိလို့ရှိရင်သူ့ရဲ့အတွေ့အခေါ်အများနဲ့တုတ်တယ်အဲ့တော့ဘုဒ္ဓရှိမယ်အတွေ့အခေါ်ရှိမယ်ထပ်ပညာနောက်တော့အတွေ့အကြုံအတွေ့အကြုံရှင်တတ္တိရှိပညာတတ်ပုံမြင့်သွားတာအတွေ့အကြုံရှင်တတ္တိရှိအတွေ့အကြုံရှင်တတ္တိရှိအဲ့တော့ကိုသားသမီးတွေကအတွေ့အကြုံများများရအောင်လုပ်ပါလမ်းထိပ်ဈေးဝယ်ခိုင်းပါအိမ်ကိုဧည့်သည်လာလို့ရှိရင်ဧည့်ခံခိုင်းပါနည်းနည်းလေးအရွယ်ရောက်လာရင်ဆယ်နှစ်ဆက်နှစ်လောက်ရှိရင်အိမ်မှာလာတဲ့ဧည့်သည်ကိုတဲဟုတ်ကံပုံကင်လုပ်တာတို့ဘာလို့ညာတို့ကစအကုန်လုပ်ခိုင်းနော်ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေကိုကိုသားသမီးရဲ့မိတ်ဆွေအပေါင်းအသင်းတွေဖြစ်အောင်ကြောင်းလက်ပြအတွေ့အကြုံများဖို့လုပ်စိတ်မချဘူးစိတ်မချဘူးငါသားလေးစိတ်ပြငါသားပြမလုပ်နဲ့နော်သူတို့အပေါင်းအသင်းများအောင်တကယ်ချင်းနဲ့အိမ်သွားလဲလဲတကယ်ချင်းနဲ့အိမ်သားလဲလဲစီကန်းစီအောင်လုပ်ပေါ့စီကန်းတော့ထင်းရပါဘူးနော်အဲ့တော့သားသမီးတွေကိုအတွေ့အကြုံရအောင်လုပ်ပါအဲ့တော့လူတယောက်ပညာတတ်ချင်းမတတ်ချင်းကအတန်းနဲ့တိုင်းလို့မရပါဘူးအသက်အရွယ်နဲ့တိုင်းလို့မရပါဘူးနော်အဲ့တော့ဘုဒ္ဓရာရှိဖို့ဆိုတာကြောင်းသွားမှာမဟုတ်ဘူးကြောင်းမသွားရပြည့်နဲ့ဘုဒ္ဓရာရှိလို့အများကြီးရှိတယ်အတွေ့အခေါ်ရှိဖို့ဆိုတာကြောင်းသွားမှာမဟုတ်ပါဘူးတွေ့တာခေါ်တာအောင်မိဘကသူတို့ကိုတင်ပေးမယ်နော်ဖွင့်ပေးမယ်ဆိုလို့ရှိရင်ဒီလေးတွေကတွေ့ခေါ်တဲ့လင့်ကျင်ရလာမှာပဲအဲ့တော့ဘုဒ္ဓအတွေ့အခေါ်နေရှိမယ်ပြီးရင်ဒီကလေးကအတွေ့အကြုံအများများမှာဆိုရှင်ဒီကလေးကသူများမရှင်းနိုင်တဲ့နော်ပညာတတ်တယောက်ဖြစ်တော့မှာပဲသူ့ကိုအတန်းနဲ့တော့မတိုင်ပါဘူးအဲ့ဒီပြောတယ်နော်အဲ့တော့ဒီညတော့ဆီပါပြီနော်ကိုယ်တိုင်မိမလည်းစိတ်တုန်လောက်ပြီเนาะမိမကြောက်ရတယ်เนาะအဲကြတော့အခုလည်းအိမ်မပြန်တာ15ရက်16ရက်ရှိနေတယ်ဒီခါကျတော့အခုတော်နဲ့ဖုတ်ပြန်ကဒေါသကြီးလောက်ပြီเนาะအဲတော့ဒီညလိုက်ဆိုတော့เนาะတော်တော့ပါပြီเนาะအဲခါကျတော့ပြောချင်တာကဒေါ်လာကြီးကနိုင်ကိုနိုင်ပါဆိုတာလေးကိုပြောချင်တာเนาะစိတ်တက်မကြပါနဲ့ဒေါ်လာကြီးကလာကျော်တက်လိုက်ကြလိုက်ဆိုတော့ရှိမယ်နိုင်ငံကြီးကငါတို့နဲ့ဆိုင်တယ်လို့တွေးပါကောင်းဆောင်ရွေးတဲ့တတိထားပါကောင်းဆောင်ဒီနိုင်ငံတော်ရဲ့ကံကြမ္မာဖြစ်တယ်နောက်တစ်ခါလူတယောက်ရဲ့အရေးချင်းကိုအတတ်ပညာနဲ့မတိုင်းမှန်နဲ့နော်ကြောင်းသွားရမှပညာတတ်တာမဟုတ်ပါဘူးနောက်တစ်ခါပါလဲဆိုရင်လူတယောက်ရဲ့အရေးကြီးဆုံးဒီရင်ကျေးဖို့နဲ့စီတန်းစုဖို့သာလည်းဖြစ်ပါတယ်ကလေးတွေစားတော့မတင်ပါနဲ့ကိုကအနှစ်30မောတဲ့အောက်နေလို့တတိကြပါနော်အဲ့ဒါဒီလိုပဲပြောချင်တာပါကဲအားလုံးကိုနှုတ်ဆက်ပါတယ်နောက်တစ်ခါကြာသာပရိနိမနော်နောက်ထပ်ပြီးတော့နော်အဲ့လိုပုံမှန်လေး live နဲ့အောင်ကြိုးစားပါမယ်နှုတ်ဆက်နေပါဘောနော်နှုတ်နေပါနောက်တစ်ပတ်ကြာရင်ကြည့်မယ်ဟောတော်လိုင်းရေးကြီးကတော့မကြခင်ပြီးပါပါနောက်6လလောက်တည်းမှာနိုင်ငံတစ်ခွက်လွတ်မြောက်ပါလိမ့်မယ်အဲ့ဒီနိုင်ငံတစ်ခွက်လွတ်မြောက်ခြင်းဟာဂျန်တဲ့တစ်ခွက်လွတ်မြောက်ဖို့အတွက်အများကြီးတောင်းပြီးပါလိမ့်မယ်ဒါကြောင့်ဒီတော်လိုင်းကြီးကနိုင်ငံတိုင်းမဖြစ်ပါလေတွေ့ဆုံဆွေးနွေးရေးအတွက်မပူပါနဲ့မဖြစ်နိုင်ပါဘူးနော်ဘလို့မှမဖြစ်နိုင်ပါဘူးနော်အဲ့ဒီကိုရောက်သွားမှာမဟုတ်ပါဘူးနော်ဒါလေးပြောချင်ပါတယ်အားလုံးနော်ခုနိုင်ပါအလုံးကြမ်းမှဆန်းသာကြပါသည်ကောင်းတာတွေကိုတွေးပါကောင်းတာတွေကိုပြောပါကောင်းတာတွေကိုလုပ်ပါနော်ကိုယ်ကိုယ်တိုင်လည်းယဉ်ကျေးအောင်ကြိုးစားပြီးနေထိုင်ပါလို့နော်ပြောကြရင်းနဲ့နှုတ်ဆက်ပါလေ